alumbe tendam satin leon. Tendam satin kema, dia ya passion pit, dia sia. Namo data tao jenyo sobilo shiko puso, pumyo man shop, ro java so. Namo Jada Bhagavato Arahato Dhamma Dhammo Jada Namo Jada Bhagavato Arahato Dhamma Dhammo Jada Namo Jada Bhagavato Arahato Dhamma Dhammo Jada. Tinendu tinendamyalo minglaba. Dini natang nasatakune tong labai saliye. Upa Nidya Yesima Pakaduba Nidya Kudo Ajang Jao Kudo Shite Yadu Pioni don't bono Ajang Kudo People bono Aima A Young Jale Kudo Pita Shide Pio Anandra Kore Say a piece in Jale Kudo Pita Shide Pio Pakat Upanidya. The both of our job kudo pidale shire. A young Maniga Guratamaswin. That jam Upa Ne Taya Dana Dedi Tradia go a jam Yubido Danari Lojare. To Upa Nidya Surya Sakaya Pono, Upa Nitaya di Majano, Miwe, Tradia a jump you to Tibeyane, Upa Nitaya, Miwe to mo a jump you, Tradia would jump you on Dana, Dana would Titi, load upon no. Pido 3 Upa Nidya, cheated me and Peter. That Daligo, Titi Jana, Nale, Chuzapo, Luate, Tamana Drema. Nitane Bogori, Pidotane, Jone Bogoriga, Pia Hot Hande, Jamago, Tidi Jajali Naletai, Kubona Bono, Naraka, Nayabule, Regisarum, Hobago, Shimbiaye, whom Naya Ledio, Madigan Amapo, the native Mesotima Madia, Raja, and then Shini Sele Pinime, Pido, Na Nine a chin in the Pime, Na Pule a Chantais animal Sui, Na Rabulade. Akutan Janso Jet Segalongo to a Uza baby Piotade. The Tanta Suraka was no same hobo, say the thing. You say legal. John G. Long, one in a ton are bida no. Tata the other to get Pilabi Suyin. Nota Yala Majuria, Yawe, Tanya Dana go loaded Kama. Ubanidia Archid Mia Chipness Suyin Bono. Parmiti shit 9 body. Tame Parmi people to us no Pina little Dura Bono. Tabi met the Matata di Pina Buzabira Mobu, shown Jimu Buzabira. Ajadua, To Bena Pa La Rana. Second Shida Chiman, shit 9 that's for the Yamio. Ajatata was in a mood David was in the Guamaga, Tarashime, the Tishime, he, Rishime. Or Daba Shime A Loba A Do Ta Ta Ra Nesa Ta Ta Ida Kaya Patadi Seda Patadi Kaya Lahuda Seda Lahuda Kaya Wududa
Seta Mududa Kaya Kaminya Da Seta Kaminyada Kaya Pa Gonyada Seta Pa Gonyada Ada tahu jangan dia Kaya Zugada Seta Zugada apa no betul tema bagi di bilang Kayu Zugada Seitu Zugada Along semua sekolong sih ada tu benar tarana kore tu benar kau dah tarana lah sesendiri kau de sene adu pite sedete sekuba tada dia dah nak dombago jauh ciri aja kan boleh jauh ni kau dah loin kau dah yang mampu kau dah loin kau dah cuci yang mampu tadi kiu saya me hiri duswai ne pada bi shit Melo people. Tanya bisa koko dan mutare. Order ba, dusra ne pada bi jauh deh. Bangun tinggal di video, piolam hampo, kuah kisah ada people no. Pero Allah ba lojeng mumsibu. Lojeng mumsibu apa ni? Dijin lari. Nah, tak ada salah mono. Pero ada me people deh. Ada apa ni? Mita tawin lari. Tak ada dia salah dah ni. Pero ada misa ada. Baduriga api bio baduri chimon api bio lule ataya di sejama mungkin mana mepedelo chimon lule be ataya bu tahu ubah kalau le tu tahu deh bila kaya pada di kuri nyenyan le sejak pada di sejak nyenyan lah le kaya lahuda kuri pop bar sejak lahuda sejak pop ni dah kaya mududa sejak mududa kuyo sejak nyenyan dia le Kaya kaminyada, Seta kaminyada. Kuyo seiba alone candida. Suludaga kudolo meswing, to meow kind needle, good and low penida. Pido kaya bagonyada, Seta bagonyada. Kuyo seiba jamare. Kanda go jamine, Twanjinania, Toa look jada lobe. Say jamine, low chinda lodo, jare. Kaya bagonyada, Seta bagonyada, and patabi, city bang with thing don't go no, with the Upamali to cook Pubare. Pandula Situji, with me, Manlika. Manlika, Neoshide, Kola Minji, Mipia, Manlika, Pandula Situji, with me, Manlika. Manlika ma, 1,000 Neoshide. Bega pure saka, we to the saka, the more cold like the saka, no. A Jesus pide being giga nebido. Time comb young man solo. Pandula bowing, to yeta, the owns and near wood, fabulous. Edit that the near leve, Tata Sansan, a ma, Shindari Bodra bowing. Yandrigo, son cat needed a chain at one. One it was apple day. At that can I be Sa lady go Hama to the Java to the Lubono, who like 2 yen to come out to them to utterly think harder. But you don't do Nezra. Shindari Bodra and it was so that Chima to a Tobiana. Oh, the cham don't know. Kaya Bagonyada, Seta Bagonyada, second German to it. Pay have a pipi, you cycle. Go Germany, Nebule Bam people, Lida Lebam people, Moyo Alabama people, and a piano G, Moyo and Pintualo, the same people. And I'm a German who call it. Same a German at the time. Pay German candle, Mayago, can I shoe or no? A cool demure me, can I see that wood that a John Dyson did. Oh. Through Emma, Nile, Sonka de Chain Yao, Son Capiduabi. The Sony by Sabi swing, Chuwekali Shidao. A Chuweka Podway, one of all Lula Chema, through Emma, lonely there. Who needed a Kuan video? Chida copy or later way, not all, Majayo.
ဟောတဲ့အခါမှာကုသိုလ်လုပ်တဲ့အခါမှာအကုသိုလ်ဖြစ်မှာဆိုလို့ဒါအာရံမနုပနိဒေယကိုယ်ဒီမှာကုသိုလ်အောင်စနေပြီမယ်ဟိုဘက်ကအာယုံဝင်လာတဲ့အခါမှာအကုသိုလ်ဖြစ်မှာဆိုလို့ရှင်သာရိပုတ္တရာနေတာတတိပေးတယ်ဒကာမကြီးကုသိုလ်မှာပဲအာယုံဆိုင်ပါအကုသိုလ်အဖြစ်မခံပါနဲ့အဲ့ဒီချိန်မှာတဲ့သူ့မှာခုနခါလိထားတာပေါ့လေအဲ့လိုပဲပြောကြပါဦးဦးဇင်းတို့ခါလိတာစာလေးတွေထုတ်ပြရတယ်ရှင်ဗျာဒီမှာကြည့်ပါဦးဗျာကြည့်လိုက်တော့သူရဲ့ယောက်ျားပါဝင်သား32ယောက်လုံးကြံခံရပြီဆိုတာအစိုးရရထားတာရှင်ဗျာတဲ့ဒီစာကိုရတာဒီတော့ကြာပြီတဲ့ဒီတော့လုံးနေတာကုသိုလ်အကုသိုလ်အဖြစ်မခံပါဘူးဗျာနွားနိုအိုလေးမှောက်တာတော့ဒီတော့ဘယ်လိုလဲအပြစ်ပြောမှလဲဗျာစိတ်တက်ခံနေဆိုတာအဲ့ဒါကျမ်းမာတယ်ခေါ်တာကာယပါကုညတာစိတ်ဓာတ်ပါကုညတာကိုကြတော့အဲ့လိုမရဘူးနော်ဆုံးကပ်ဖို့လျှောက်ထားတယ်အိမ်ကတခုဖြစ်လို့ရှင်ပြားရေဒီတော့ဒီတစ်ခါမကတ်နိုင်ပါဘူးဗျာနောက်ကြုံမှကပ်ပါတော့မယ်ကုသိုလ်မလုပ်ချင်လို့မဟုတ်ဘူးလုပ်ချင်တယ်ဒါပေမဲ့စိတ်ချမ်းမာရေးမကောင်းတဲ့အတွက်သူစိတ်ကို treatment လုပ်နေတာနဲ့ကုသိုလ်ရရပ်သွားတာအဲကြောင့်ကုသိုလ်လုပ်ပြီးဆိုရင်ပြောတယ်တော့မလွယ်ဘူးလူတွေကဒါနလုပ်တာသိလွယ်တယ်ထင်တာမလွယ်ဘူးစစ်တိုက်တာထက်ခက်တယ်စစ်တိုက်တာဒုစရိုက်လုပ်တာလေဒါနကဒုစရိုက်လုပ်တာမဟုတ်ဘူးစိတ်ကောင်းတဲ့မွေးရတယ်ပစ္စည်းကိုလည်းပေးရတယ်လွယ်တဲ့ကိစ္စမဟုတ်ဘူးလူတယောက်ဆဲတာသိလွယ်တယ်လူတယောက်ရိုက်တာသိလွယ်တယ်ဘာဖြစ်လို့ဒုစရိုက်လုပ်တာအိုးဒုစရိုက်ကအမလီဒါများငါတို့လည်းပေးနိုင်ပါလေပေးလေမလွယ်ဘူးနော်အဲ့ဒါကြောင့်စိတ်ကြမ်းမာရေးမကောင်းတဲ့ပုဂ္ဂိုလ်ကကုသိုလ်မလုပ်ဘူးတဲ့စိတ်ကြမ်းမာရေးကောင်းတဲ့ပုဂ္ဂိုလ်မှကုသိုလ်လုပ်တာပြီးတော့ကာယုစုကတာစေတုစုကတာစိတ်ကဖြောင့်မတ်နေတာကိုယ်ကောက်မနေဘူးဟန်လောက်မနေဘူးဒါမဲ့လူတွေကဟန်လောက်တတ်တယ်အော်ငါတို့ဘယ်လောက်လှူနိုင်တယ်ငါလူကိုဘယ်သူလာတယ်ဆိုအဲ့ဒါယူသားတာမဖြောင့်မတ်တယ်အဲ့ကြောင့်သန္တာတရားကိုအခြေတည်လိုက်ပြီဆိုတာ ਨੇ သူ့နောက်မှာ18လုံးခေါ်တယ်နောက်ကလိုက်လာတာသူ့ပေါင်း19အဲ့ဒါသောကနာသာဓာရဏလူတွေကတတ္တတရားရှိယုံနဲ့ကုသိုလ်ကမြဲပြီထင်တာမရဘူးကုသိုလ်မြဲဖို့တဲ့ဒီမကြည့်တရားတရားရှိတာမှန်တယ်ဘာလို့လဲတတိလို့လဲတတိကက်လိုက်ပြီဆိုတာ ਨੇ အော်တိုနောက်ကဟာ18လုံးလိုက်လာတယ်တတ္တကတလုံး18တတိယတလုံး19အဲ့ကြောင့်ဘုရားကအပမဒေနသံပါဒေထမင်းရမင်းကွာတရားတရားဘယ်လောက်ရှိတတိမရှိအဟုအဖြစ်မှာပဲအဲ့လိုပြောတာအဲ့ကြောင့်တတိထားအပမဒေနသံပါဒေထလူတွေကအပမတော်ခေါ်တဲ့တတိတရားကိုဒီလိုထိုင်တဲ့ချိန်လောက်ပဲထားမှထင်တာဘယ်ကလားဒီမကြီးဒါနာလုပ်တဲ့ချိန်မှာတတိယပါပြီးသားဒါမဲ့လူတွေကကြည့်မဆိုင်ဘူး they don't care anything ကိုယ်ကံကိုကြည့်မဆိုင်ကံကိုကြည့်ဆိုင်မလားဥပနိတယလေဒါနကအာကြည့်တဲ့မိရဘသူမိမှလဲသတ္တကိုမိပြီးတော့အဲသတ္တတကူတဲ့နဲ့မရဘူးဒါကြောင့်သိအောင်ပုံပြောပေးတယ်မနေ့ကလည်းနည်းနည်းပြောထားတယ်မနေ့ကတော့9လုံးနဲ့ပြောတာမထူးပါဘူးပုံပြောလိုက်တယ်အဲကြောင့်ကိုကုသိုလ်ဖြစ်လာမယ်ဖြစ်လားဆိုတော့သိကျင်တယ်ဆိုရင်ဒါနဲ့တိုက်ဆိုင်ကြည့်ရတယ်ဒီမှာဒီကနေစပြီးကာယပတ္တိစိတ္တပတ္တိကိုရောစိတ်ပါငြိမ်းချမ်းတာကုသိုလ်လုပ်တော့မယ်ဆိုရင်ပေါ့နော်ဒီမှာဒီဒါကြောင့်ငါရဲ့တတ္တတရားကမှန်ကောမှန်ရဲ့လားလို့မေးကြည့်ပါတတ္တတရားမှန်ပါပြီတတိကောရှိရလားကိုယ့်ရဲ့စိတ်ကိုပြန်စင်ရတယ်အဲ့ဒါကိုဝိပဿနာဖြစ်တယ်လို့ပြောကြမှာလားကိုယ်စိတ်ဝိပဿနာဖြစ်ဆိုတာဒါနလုပ်တဲ့ချိန်မှာလည်းပဲကိုယ်စိတ်ကိုစိတ်ကြည့်လိုက်စိတ်ကငြိမ်းချမ်းနေတယ်ပြီးတော့ကိုရောစိတ်ပါပေါ့ပါနေတာကုသိုလ်လုပ်ရတာတချို့ရှိသေးတယ်ဒီနေ့ကုသိုလ်လုပ်မှစိတ်ထဲမှာလေးလိုပဲအဲ့ဒါအိတ်နေလိုက်နော်ပြီးတော့ကာယမှုတို့စိတ်ဓာတ်မှုတို့ကိုရောစိတ်ကနူးညံ့နေတာသိနူးညံ့တာပဲအော်တာဟစ်တာငေါက်တာငန်းတာမရှိဘူးတဲ့ကာယကံမြတ်တာစိတ်ကံမြတ်တာသူမြောက်ခိုင်းမနေဘူးကိုလှုပ်တာနောက်ဆိုရှင်မြတ်ရဲ့အတန်ကပန်းတရားလို့ရှိမှဆိုမခန့်လို့ရမလားမှန်တယ်လေ तू ကရှေ့ကလှုပ်ပြနေနောက်ကလိုက်လို့ကြမှာပေါ့ဒါထူးဆန်းလို့ကိုတတိလေကိုလှူရှင်လေတတိဖြစ်တဲ့အလှူရှင်ကိုယ်တိုင်ကသံဃာတွေကိုလှုပ်ကျွေးနေတယ်ဆိုရင်ကျန်တဲ့ပုဂ္ဂိုလ်တော့ထိုင်နေရဲမလားထိုင်ကြည့်မနေဘယ်သူမှထိုင်မကြည့်ဘူးခဲ့တာတတိကိုယ်တိုင်လှူရှင်ကိုယ်တိုင်ထိုင်နေလို့ကျန်တဲ့ပုဂ္ဂိုလ်ကဘာလို့မှမသိဘဲနဲ့ထိုင်နေကြတာအဲကြောင့်
ကုသိုလ်ဖြစ်မဖြစ်ကုသိုလ်စစ်မစစ်ဆိုတာဒါနဲ့တန်းကြည့်ရတယ်ပြီးတော့ကာယပါကုညတာစေတပါကုညတာစိတ်ကြမ်းမှာကိုသိလို့ရတယ်စိတ်ကြမ်းမှာဒါနလုပ်နေတယ်သီလဆောက်ပြီးနေတယ်ဘာဝနာပွားနေတယ်စိတ်မကြမ်းမှာဘူးဆိုအခုစိတ်မကြမ်းမှာကြဘူးဒါနလည်းလုပ်ဖို့မလွယ်ဘူးသီလလည်းမလွယ်ဘူးအရင်ကဆိုတရားထိုင်နေကြလို့တရားထိုင်ဖို့တော့မတော်တော်ခက်နေအဲစိတ်ကြမ်းမှာမကောင်းဘူးအဲကြောင့်ဘုရားအကြောင်းပဲပုထုဇဏောအုံးမှတ်တယ်ပေါ့အယူတွေအဲဖြစ်လို့စိတ်ကြမ်းမှာကြီးမကောင်းလို့စိတ်ကြမ်းမှာမကောင်းကုသိုလ်မဖြစ်ဘူးရမယ်နော်သူကပြောတာကတတ္တကိုဥတည်ပြီးပြောပေမဲ့တတ္တနောက်မှာ18လုံးရှိပါတယ်အလုံးစုပေါင်း19လုံးအဲ့ဒီ19လုံးကိုပါခေါ်သောဗနာအာဒါရဏသောဗနာအာဒါရဏနော်အဲ့ကြောင့်တတ္တကိုမှီပြီးရင်ပါလောက်တာလေဒါနလောက်တယ်အဲ့ပုရိမာကုသလဓမ္မဒါကုသိုလ်စေတသိက်ပိစိမာနံကုသလနံဓမ္မနံဥပနိဒေယပိစေနံပိစေယောတတ္တတရားကိုမှီပြီးတော့ဒါနလုပ်တယ်အဲ့ဆိုကုသိုလ်ကြောင့်ကုသိုလ်ပြန်ဖြစ်တယ်ဒါလည်းပဲသူ့ရဲ့တဘာဝတတ္တာသူ့ရဲ့တဘာဝလေဒါနလည်းသူ့ရဲ့တဘာဝအဲ့ဒါကိုပါခေါ်ပကတုပါနေဒေယလို့ခေါ်ပါတယ်အဲကြောင့်ဒါနကိုရန်သမ်းပြီးမလုပ်ကြပါနဲ့ပစ္စည်းရှိလို့လှူတယ်ဆိုတာတဲ့အသိရှိလို့လှူတာဖြစ်ပါစေပစ္စည်းရှိလို့လှူတာဘာမှမဆန်းပြီမဲ့အသိရှိလို့လှူတာဆန်းတယ်ဘာဖြစ်လို့လဲသူကဥပနိဒေယလေးဗျာတန္တရာတလျှောက်သွားတဲ့ခါမှာပေါ့နော်ကိုယ့်ရဲ့လိုအပ်ချက်အလုံးကိုဖြည့်ပေးမှာကံဗျာအဲဒါကံတန်နေပြီကံတန်နေဖာဗျာမိဘရဲ့ဆိုတာကလေငရဲမှာမိဘမရှိဘူးပြီးတော့နတ်ပြည်မှာမိဘမရှိဘူးပြီးတော့မြမပြည်မှာမိဘမရှိဘူးအဲ့မဲ့ငရဲကိုဘာကြောင့်ကြာကံကြောင့်ကြာဘာဖြစ်လို့နတ်ဖြစ်ကံကြောင့်ဖြစ်ဘာကြောင့်မြမဖြစ်ကံကြောင့်ဖြစ်ဒါကြောင့်ကံတန်နေပြီကံတန်နေပါအဖာဦးဇင်းတော်ကကိုလူသားထဲမှာတော့မှဉာဏ်စားလို့ပြောလို့ရတယ်အမေဖေကိုမိဘမွေးတာလေလူထဲမှာမွေးတာ၄မျိုးရှိတယ်ဘွားကနေပေါ်ပြီးမွေးတယ်လူလည်းရှိတယ်ဒါပေမဲ့အခုခေတ်လူတွေမဟုတ်ဘူးကဘာဦးလူသားတွေအမေမရှိဘူးအဖေမရှိဘူးဘွားနဲ့ပေါ်လာတာဟာဘယ်လိုလုပ်ပေါ်လာတာလဲသိချင်ရင်အဲ့ကဘာဦးပြန်သွားပေါ့တချို့လူတွေကအညှိကိုဆွဲပြီးတော့ဖြစ်တာအညှိဆိုတာကတန်တေတစပေါ့နော်အညှိကိုဆွဲပြီးဖြစ်တာမျိုးဆိုပါစို့ဘဒုမဝဒီရဲ့သားဘဒုမဝဒီကမွေးတာတယောက်တည်းနောက်ထပ်499ယောက်ထပ်မွေးတာပထမကတယောက်ဒီတယောက်ကိုပြီးပြီးမှ499အားလုံးသာသမီအား900ရှိတယ်အဲ့ဒီ900စလုံးပိစိကဗုဒ္ဓဖြစ်တယ်ထူးထူးဆန်းဆန်းပထမဆုံးသူမွေးတာကတယောက်တည်းအဲ့ဒီတယောက်ကိုမွေးတဲ့အခါမှာကလေးမွေးတာပဲဗျာတိပိသားဖြစ်မှာပေါ့ရှင်မြတ်တယောက်အပြူကြီးပါဒီကရောဘာမို့လို့တော့တူတူပဲလေဘုဒ္ဓတလေသွေးပါတယ်အဲ့ဒီသွေးစားတွေကနေပြီးတော့ဒီမဲ့သား499ယောက်အဲ့ဒါပါဟောသံတေတစားပေါ့လေရှင်မြတ်ဖြစ်နိုင်လို့လားမှန်တယ်တက်တန်းတူတဲ့ကာလမှာဖြစ်ဘူးဘုရားလက်ထက်မှာကိုရှိသေးတယ်အမ္ဘပါဠိတို့ကြည့်ပါလားပြီးတော့လေတော်တော်မြင်များပါပဲစေစာမာနတော့ပြောကြတာပေါ့နော်အခုထိပိဋကစာပေမှာစေစာမာနဆိုတာမကြီးခေါ်တယ်မကြီးပင်ကမွေးတယ်ပေါ့နော်စစ်ပင်ကလူမွေးဆိုဖြစ်နိုင်လို့လားတွေးလိမ့်မယ်ဟုတ်တယ်အခုခေတ်တော့မရှိဘူးပေါ့နော်ဘိုက်ထက်ကလည်းမွေးတယ်ဥစဉ်တို့ကြဘိုက်ထက်ကမွေးတယ်ဘွားခနဲ့ပေါ်တာမဟုတ်ဘူးပြီးတော့တစ်ပင်ကမွေးတာလည်းမဟုတ်ဘူးအညှိမွေးတာလည်းမဟုတ်ဘူးဟုတ်ပြီနော်ဥစဉ်ဦးကမွေးတာလည်းမဟုတ်ဘူးနော်ဒါပေမဲ့လူကဦးကမွေးတာလည်းရှိတယ်နော်တခြားနိုင်ငံမှာသွားမကြည့်နဲ့မြန်မာနိုင်ငံမှာပဲကြည့်လိုက်ဦးကမွေးတာရှိတယ်ပမာတော့ဖူးနေကြက်ချီရောလေအကြက်ချီကိုဖျောက်တဲ့တကဦးကမွေးတာလေ့လာအောင်လေပမာနိုင်ငံမှာတော့ဦးကမွေးတာရှိသေးတယ်အဲ့ဒါလူကပြောဘယ်ဦးကမွေးရလဲဟုတ်တယ်အဲ့ဒါမို့လူကဘိုက်ထက်ကလည်းမွေးတတ်ပါတယ်ဦးကလည်းမွေးတတ်ပါတယ်အညှိကလည်းမွေးတတ်ပါတယ်ဘွားခနဲ့လည်းပေါ်တတ်ပါတယ်ဒါပေမဲ့တက်တန်းတူတဲ့ကာလမှာတမျိုးပဲမွေးတော့မှာဘူးဆိုရင်အမေကိုမြည်ရတယ်နော်အဲကြောင့်အမေကိုတန်ဖိုးထားမယ်ဆိုရင်ကံကိုတန်ဖိုးထားပါအခုဒါနလောက်တယ်ပေါ့နော်တရားတရားကိုအကြောင်းပြုပြီးတော့ဒါနလောက်ခဲ့ပြီဆိုရင်
ဒါနကုသိုလ်ကံကပေးတဲ့အခါမှာကိုတယောက်တည်းမဟုတ်ဘူးကိုချမ်းသာတယ်လို့ကိုမိဘလည်းချမ်းသာပါလေဘယ်တော့ပဲမိဘဆင်းရဲနေပါစေကိုကဝင်လိုက်တာနဲ့သူကချမ်းသာတာအဲကြောင့်ဥပနေတရားအာကြည့်တဲ့မိယာဒါပေမဲ့လေလူတွေကတတ္တတရားကိုအကြောင်းပြုပြီးဒါနလုပ်တာမဟုတ်ဘူးဆင်းရဲမှာကြောက်လို့ဒါနလုပ်ကြတာလွဲလက်တာမှာတတ္တရဲ့အောက်မှာပါပိသလေအလောဘပါဆိုပါမှာတတ္တမှန်တယ်ဆိုရင်လူချင်းလို့လုပ်တာမဟုတ်ဘူးတိရစေချင်တာရစေချင်တာဘာဖြစ်လို့သူတို့မှမရှိဘူးလေမရှိလို့ကိုကရစေချင်တာအဲ့ဒါပါဟောအလောဘဘာဖြစ်လို့ရစေချင်တာလဲအာဒေါသမြစ်ထရှိလို့ပေါ့မုန်းနေမပေးဘူးလေနဲ့ကိုတွေ့အဲ့ဒါကလောချင်တာဒါကြောင့်ဒီထဲမှာပါဘူးပညာထဲမှာပါတာနောက်ထပ်လာရင်ပညာဥပနိဒာယပညာကိုမှီပြီးတော့ဆိုတာဒါကြောင့်ဒါနလုပ်တဲ့အခါမှာပေါ့နော်အများတို့လည်းကြည်ပါကိုတွေ့ကလွတ်ချင်တဲ့စိတ်ကိုမွေးပါအဲ့ဒါဥပနိဒာဥပနိဒယခေါ်တယ်အားကြည့်တဲ့နေရာပေါ့နော်ဟုတ်ပြီဒီတဏ္ဍတရားကဒါနတစ်ခုတည်းလောက်ခွင့်ပေးတာလားဆိုမဟုတ်ဘူးဗျာမဟုတ်ဘူးနောက်ထပ်ရှိသေးတယ်ဒါကြောင့်တဏ္ဍတရားကရှိနေပါစေမလုံနိုင်တဲ့ကုသိုလ်ဆိုတာမရှိဘူးဒါပေမဲ့မလုံချင်တဲ့ကုသိုလ်တော့ရှိတယ်ဒီတဏ္ဍတရားကအကုန်ဖြစ်စေနိုင်စွမ်းရှိတယ်နော်မပေါ့နဲ့နော်ဒါကြောင့်သူ့ကိုပါခေါ်ဥပနိဒယအားကြည့်တဲ့မိယာဘာတွေအကျိုးပေးမှမို့လို့လဲဘာတွေလုံးမှမို့လို့လဲလာမအကုန်ပြောပြတယ်သူကတတ္တဆိုတဲ့ကုသိုလ်ကိုသာအကြောင်းပြုလိုက်ပါတဲ့နောက်ထပ်ကုသိုလ်ဖြစ်ဖို့မခက်ပါဘူးအဲကြောင့်ဘယ်နေရာတော့သွားတတ္တတရားလေးကိုသာယူသွားလိုက်ပါအလိုလိုကုသိုလ်ဖြစ်တယ်နော်တခုရပါပြီနော်တတ္တံဥပနိတ္တယဒါနံဒေတိဒါနံဒေတိမှာဒါန၃ခုဆိုတာအခက်ထပ်ပြောပြီးပြီနော်ပေးရရဲ့ဝေရရဲ့တာဓုခေါ်ရရဲ့ရမယ်နော်နောက်ထပ်လာမယ်တတ္တဥပနိတ္တယဒါနံဒေတိပြီးတော့လာမယ်သီလံသမာဓိတိတဲ့ဒါနအပြင်သီလပါသီလံသမာဓိဒီသီလဆောက်တည်လာတယ်တတ္တပဲနော်တစ်လုံးနဲ့ရှိတယ်နော်တတ္တတရားသာရှိမယ်ဆိုရင်ဒါနလုပ်ဖို့လည်းဝန်မလေးဘူးသီလဆောက်တည်ဖို့လည်းဝန်မလေးဘူးသီလကဥစဉ်၅ပါးသီလပေါ့နော်ဘာဖြစ်လို့၅ပါးသီလဆောက်တည်တာလဲတတ္တကိုပြန်ကြည့်နော်တတ္တကိုပြန်ကြည့်နော်ဥစဉ်တို့သင်တန်းပေးတဲ့အခါမှာမေးလေရှိတယ်တခါကြီးတော်ဓမ္မကြီးတို့၅ပါးသီလယူဖို့လားအဲ့စကားတော့ရွယ်တယ်လို့ပေါ့နော်ရှင်ပြရဲ့၅ပါးသီလယူဖို့လားပေါ့ယူဖို့လားမေးတာနောက်ထပ်မေးခွန်းလိုချင်လို့မှန်ပါဗျာယူဖို့ပါတယ်ဘာကြောင့်သီလယူတာလဲလို့မေးတဲ့အခါမှာပေါ့နော်သူတို့ကအတ္တနည်းနည်းဆန်းတယ်ဥစဉ်တော့ဗုဒ္ဓဝါဒကိုကိုးကွယ်တာဟာလေအတ္တကြည်လွန်းလို့အတ္တနဲ့အောင်ကိုးကွယ်တာတနည်းအားဖြင့်ဒိဋ္ဌိရှိနေလို့ဒိဋ္ဌိပြုတ်အောင်ကိုးကွယ်တာပဲဒိဋ္ဌိပြုတ်မှာသောတာပန်ဖြစ်မှာပေါ့အဲ့ဆိုရင်ကုသိုလ်လုပ်တာအားလုံးဒီကုသိုလ်မဟုတ်ဘူးဘာဖြစ်လို့ကုသိုလ်လုပ်တာလဲအကုသိုလ်ရှိနေလို့ကုသိုလ်လုပ်တာလေလူကလေကုသိုလ်မလုပ်အကုသိုလ်လုပ်မှာအဲ့ဒါအကုသိုလ်လုံးမိမှဆိုလို့ကိုကုသိုလ်လုပ်နေရတာအဲ့ဒါကိုကုသိုလ်လိုချင်လို့သွားပြောတာပြဿနာအခုကြည့်လိုက်တရတရားရှိလားမရှိလားသိချင်လို့မေးကြည့်တာပေါ့နော်သူတို့ဘုရားတရားတန်ခါယုံကြည်တယ်လို့တန်ပြောတာဗျသီလဘာကြောင့်ယူတာလဲဆိုတော့အသက်ရှိခြင်းလို့ပြောတယ်လူနဲ့ငြင်းချမ်းခြင်းတယ်လို့ပြောတယ်လူနဲ့စောင်းနေတာပဲဟုတ်တာပေါ့အသက်ရှိခြင်းလို့ဆိုတော့ပါဏာတိပါဒမှာပါတာကိုအဲ့ဆိုရင်ကြည့်ရအောင်ဒီတတ္တတရားရဲ့အဖြေကိုဆိုရင်သိကျင်တယ်ဆိုရင်အလောက်ကိုပြန်ကြည့်ရတယ်တိပါဏာတိပါဒနဲ့အာဒိနာဒါနသုံးအာမေတုမိစ္ဆာသာလေးမူတာဝါရငါသူရာဘေရယဘာကြောင့်ဆောက်ကြည့်တာလဲရှိလားပါဏာတိပါဒကိုယ်သက်ရှင်နေတာမဟုတ်ဘူးသူမျိုးအသက်ရှင်တန်ခွင့်ပေးနေတာရှိလားတတ်တာကံကိုယုံတယ်လေကိုကကံကိုကျူးလို့ရင်အဲ့ကံကိုစီလာမှာပေါ့အဲ့ဒါကြောင့်ဖះလောင်းလို့ရဲ့နီလန်တိုင်းတရားတိုင်းရဲ့အသက်ကို free from ဒုက္ခကလွတ်ပေးတာ
တေကြတာပေါ့လူတရားရှိတယ်ဆိုတော့ကိုပါဝင်လူတရားကိုကလူတရားကိုမတတ်နိုင်ဘူးအဲ့လူတရားကိုတတ်မှာဒါပေမဲ့အဲ့ဒီတရားလုံးကိုကိုက free ပေးထားရင်ဘယ်သူကကိုဒုက္ခပေးမှာလဲအသက်ရှိခြင်းနဲ့သာပြောပြီးတော့သူများဒုက္ခပေးနေလို့မရဘူးအသက်ရှိခြင်းသူများဒုက္ခမပေးနဲ့အဲ့ကြောင့်သီလဆောက်တည်တယ်ဆိုတော့တခြားကြောင့်မဟုတ်ဘူးတတ်ဒံဥပနိဒာယတေလံသမာဓိတိတရားတရားရှိတဲ့ပုဂ္ဂိုလ်တရားသို့မဟုတ်ကံကိုယုံကြည်တဲ့ပုဂ္ဂိုလ်ကသီလဆောက်တည်တယ်ဘာဖြစ်လို့ယုံကြည်တာလဲပါဏာတိပါဒဘာဖြစ်လို့အသက်တူတာလဲဆိုတော့ပြန်ကြည့်တဲ့အခါမှာသူများအသက်ကိုတတ်လို့ကိုကအသက်တူတာလေဒါဆိုရင်သူများအသက်ကိုမတတ်ခြင်းအပြင်လွတ်လပ်ခွင့်ပေးလိုက်တာအဲ့ဒါဘာခေါ်လဲဆိုရင်တဏှာတတ်တာမတတ်တာတဏှာလားတဏှာတတ်တယ်အာဒိဏဒါနသူများပစ္စည်းကိုမယူဘူးဘာဖြစ်လို့မယူတာလဲသူတို့ပိုင်ဆိုင်တဲ့ပစ္စည်းနဲ့သူတို့ပျော်ပျော်ရွှင်ရွှင်သုံးပါစေစာနာတာလေပစ္စည်းကမလွယ်ဘူးတကယ်ကိုမလွယ်ဘူးပစ္စည်းတခုရဖို့ဟာဒီsecond ဆိုခံပြီးတော့ရှားတာဗျာ second ဆိုခံတာနောက်ထပ်အောင် CV form ဖြစ်တဲ့ခါမှတော့မှလေမူတာဝါဒလေးကိုထည့်သုံးရတာမျိုး experience အတွေ့အကြုံပြောတဲ့အခါမှာအတွေ့အကြုံနေတဲ့ပုဂ္ဂိုလ်အလုံးအမခန့်ချင်ဘူးဒီနေ့အတွေ့အကြုံလို့ပြောရင်စင်မပြေဘူးအဲ့ဒါနည်းနည်းပုံမူတာသုံးရနေတယ်ဒီပိဿာရဖို့အတွက်အနည်းဆုံး၄နှစ်အတွေ့အကြုံဆိုတာမဆိုခန့်လိုက်တာပေါ့အဲ့မှကလေးကကံကိုကျွန်းလုံးပြီးမှရလာတဲ့ပိဿာလေးဘာဖြစ်လို့ကိုကဖြစ်စည်းခြင်းပါလဲအဲ့ဒါကြောင့်စာနာတတ်တဲ့စိတ်ရှိတယ်ဘာဖြစ်လို့စာနာလဲတတ်တာကံကိုယုံတာကောင်းတဲ့အကြောင်းတရားတွေကောင်းတဲ့ကျိုးပေးတယ်မကောင်းတဲ့အကြောင်းတရားတွေမကောင်းတဲ့ကျိုးပေးတယ်မကောင်းတာငါလုပ်စရာတော့ကောင်းတာတော့ငါလုပ်ရမယ်ပြီးတော့ကာမေသမိစ္ဆာသာဒါနားလည်ပြီးတတ်တာလေဘာဖြစ်လို့လဲကိုချစ်တတ်တယ်လို့သူများလည်းချစ်တတ်ပါလေကြာဖို့မှာပေါ့ရီစားလူလူပူနုကြွက်ခတ်ရှေ့မှာတော့ရှိသေးတယ်ရက်ဆက်ပိုးဝင်ချစ်ချင်းမရရခန်းဆက်ကိုပိုးဝင်နေရထိုင်ရခက်တယ်ချစ်ချင်းအေးပေါ့နည်းနည်းဖုန်းဆိုတော့တော့ခက်ပါတော့ခက်ပါလေနော်စင်မပြေဘူးရှင်မြတ်ဘယ်လောက်သိလို့လဲဆိုရင်ခက်ပြီရှင်မြတ်ဘယ်လောက်မှမသိဘူးဖះကိုထက်သိတယ်ဖះစကားကိုပြန်ပြောနေတာပေါ့နော်လူတိုင်းကပေါ့နော်ကိုချစ်တဲ့သူတရားကိုသူများကနည်းနည်းသာစဉ်းစားကြည့်ဒါကြောင့်သူတို့ပျော်ရွှင်ခွင့်ပေးတာစိတ်ဆင်းရဲစေခြင်းကိုဘာဖြစ်လို့ကိုယ်တိုင်ခံစားဖို့ရင်သိတယ်လေကိုယ်တိုင်နာပြီးမှနာရတော့မဖြစ်စေနိုင်ပေါ့နော်လောကမှာလူက၃မျိုးရှိတယ်တဲ့လူမရယ်လူကောင်းရယ်ပြီးတော့သူတော်ကောင်းရယ်သူတော်ကောင်းဆိုတဲ့ပုဂ္ဂိုလ်ဟာတဲ့သူများမှားတာကိုကြည့်ပြီးတော့ကိုမမှားအောင်နေတတ်တယ်ဒါသူတော်ကောင်းလူကောင်းကြတော့ကိုမှားပြီးတဲ့နောက်ထပ်မမှားအောင်နေတယ်တဲ့ကိုမှားပြီးပြီနော်လူမိုက်ကတော့မဟုတ်ဘူးတဏ္ဍခါမှာတော့မှမပြောင်းလဲဘူးတဲ့ဒီတိုင်းပဲကာမီလမဆိုတာဒါကျွလို့မှမဟုတ်ဘူးသူများရဲ့ဖြစ်ပျက်ကိုကြည့်လိုက်လေအတိမခံဘူးကိုကသာသူများကြည့်မှာကိုဟာလာကြည့်မရဘူးဘာဖြစ်လို့သူတို့ဥတိုတွေတဲ့အိဋ္ဌာမစ္စရိယရဲ့သင်္ကေတကာမေနမိဆရာပဲအဲ့ဒါကြောင့်နားလည်ပြီးတော့မကျူးလွန်ဘူးကျူးလွန်ပါပြီမှာကံစောင့်နေတာဒီမှတတ္တတရားမှာပါပြီးသားကံကိုယုံတာလေဒုသနာသောဆိုတာပါဏာတိပါဒကြောင့်မဟုတ်ဘူးအဒိဏဒါနကြောင့်မဟုတ်ဘူးမုတ္တဝါဒကြောင့်မဟုတ်ဘူးအဲကြောင့်ကံကိုယုံတဲ့ပုဂ္ဂိုလ်ဟာကံကိုလုံးအောင်လုပ်တယ်ယုံခြင်းအောင်ဆောင်တဲ့ပုဂ္ဂိုလ်ကကံမလုံးဘူးဦးဇင်းတို့ဗမာတွေကယုံခြင်းအောင်ဆောင်နေတာဘုရားယုံတယ်တရားယုံတယ်တန်ခါယုံတယ်စကားနေတဲ့တာယုံတာလေတရားအနေနဲ့ယုံတာမဟုတ်ဘူးခက်ခဲကြည့်ဒါကြောင့်တရားအနေနဲ့ယုံရင်သားသူဥပနေတယ်အကြည့်တယ်မြတ်ဖြစ်တာစကားအနေနဲ့ယုံရင်တော့ထေရဝါဒနိုင်ငံကြီးပဲလေကျန်တဲ့ထေရဝါဒနိုင်ငံမှာဘာမှဖြစ်တဲ့ကိစ္စကိုထေရဝါဒနိုင်ငံမှာဖြစ်နေတာလေဟန်ဆောင်တဲ့လူများနေလို့ပြောလိုက်ရင်တော့မလီထေရဝါဒ9နိုင်ငံမှာထိတ်ဆုံးတဲ့ဘာလဲကြောက်နော်ဟုတ်ပြီပြီးတော့မုဒ္ဒဝါဒယူသမှုပြတာမ
မုဒဝါဒပြောတာကယူသားမုဒပြောတာမဟုတ်လားမုဒမပြောတာဖះလောင်းဘဒုက္ကမှာမုဒမပြောခဲ့ဘူးဘာဖြစ်လို့သူပြောမဲ့စကားသစ္စာမှန်ကန်တဲ့စကားဖြစ်တယ်ဒါကြောင့်ကိုကယူသားတာကိုပြဖို့လိုတယ်မြို့သားတာကဒါသူများကိစ္စလေသူများနဲ့ကိုယ်နဲ့မဆိုင်ဘူးကိုပဲလေအဲ့တော့သူများရုံမာတာကိုကြည့်တော့ငါလည်းကောင်းစရာအကြောင်းမရှိပါဘူးလို့ပြောလိုက်မယ်သူတို့ကောင်းတို့ကြတော့အဲ့လိုမဟုတ်ဘူးသူတို့မကောင်းတကောင်းနေအဲ့ကြောင့်တင်ကောင်းရင်ကျွန်တော်မဆိုပါတင်ရုံမာတာတဲ့ကျွန်တော်ရုံမာတတ်ပါဟုတ်ပြီနော်မုဒဝါဒကြတော့ယူတာဘာဖြစ်လို့မုဒပြောတဲ့လူတယောက်ရဲ့ကံဟာသစ္စာကိုသိဖို့ခက်သွားတယ်တဲ့အဲ့ဒီလိုယုံတာအဲ့ဒါသူမပြောဘူးပြီးတော့သူရမေးရချင်မှန်ပြောတယ်ဗျတက်လည်းမတက်ဘူးခိုးလည်းမခိုးဘူးတဲ့ထင်လို့လားခေကမီးနေပြီအရင်မှမဟုတ်ဘူးဘီယာမှမဟုတ်ဘူးတကူပိုင်းရှိတာပဲမြင်းစေးရှိတာပဲရေခဲလို့ခေါ်တာပေါ့နော်အများကြီးပဲပင်မနဲ့ခံနေတယ်ရုပ်လဲရုပ်ပါတယ်ရုပ်မှလုံးမဲ့ပုံကိုယ်တွေကိုရဲစစ်ခြင်းရင်တောက်ပါရဲစီတဲ့ဒါကြောင့်မို့သူရမေရရှောင်ကျင်တာကလူကောင်းဖြစ်တဲ့ဆိုတာပြဖို့လူကောင်းသူများကိုမနှောက်ယှက်ပေမဲ့သူ့ကိုယ်တိုင်မကောင်းဘူးသူရမေရတောက်တဲ့ပုံကတော့သိကြတယ်ဘယ်သူမှမနှောက်ယှက်ဘူးနိုင်ငံသားနဲ့တွေ့တဲ့အခါမှာအဲ့ပြဿနာရှိတယ်သူတို့ကမွေးရပါလို့ပြောရမှာပေါ့နော်သူပါတီဘာညာဆိုရင်နည်းနည်းတော့တောက်တယ်one set တစ်ဆက်လာပေါ့ဒါဒီလောက်လေးမရဘူးသူကပြောတယ်ငါတို့ဒီတောက်တာမှန်တယ်ပါဏာတိပါဒဘယ်သူမှလည်းမတတ်ဘူးအာဒီနာနာဘယ်သူပြည့်စုံမှလည်းမကိုဘူးကာမေသူမိစ္ဆာစရဘယ်သူမှလည်းမပြည့်မှားဘူးမုဒဝါဒဘယ်သူမှလည်းမလိမ်ဘူးတောက်ပြီးငါတို့အိတ်တယ်မှန်တယ်အိတ်တာကုသိုလ်မှမဟုတ်ပဲနဲ့အိတ်တာကုသိုလ်ဆိုရင်ခွေးလောက်ကုသိုလ်ရမယ်ကောင်းတကောင်မှမရှိမှာမဟုတ်သွားကြည့်လိုက်အိတ်နေတယ်စားတယ်ပိုက်ဆံလာထားစားတယ်ပြီးရင်အိတ်တယ်ပိုလာဘေးအားဆိုရင်6လအိတ်တယ်မလီကုသိုလ်ရလိုက်တာပြီးတော့စပယ်ကြီးမွေတစ်ခါစားပြီးရင်တစ်လလောက်အေးစေးအိတ်နေလို့ရတယ်ကုသိုလ်ရတာအိတ်တာကုသိုလ်မရဘူးအဲ့ဒါကိုဘာမှမလုပ်ပါဘူးအိတ်တယ်တဲ့မှန်တယ်ကိုယ့်ရဲ့စိတ်ကိုယ်တော်ကိုမထိန်နိုင်တဲ့ပုဂ္ဂိုလ်တရားကုသိုလ်ဘယ်လိုလုပ်လဲတတ္တအမှရှိပြီတာတတိတတ္တတရားဘယ်လောက်ရှိတယ်ပြောတတိမရှိရင်တတ္တမရှိဘူးအဲ့ဆိုမူးနေပုဂ္ဂိုလ်ဟာတတ္တရှိတဲ့ပြောပါစေတတိမရှိဘူးတတိမရှိကုသိုလ်မဖြစ်ဘူးတိုက်တဲ့ကုသိုလ်လို့ကုသိုလ်မဖြစ်ဘူးလုပ်လေမူးရုံနဲ့လုပ်ဘလို့ကုသိုလ်မှမသိတာတချို့ပြောမှာမလေးမူးသမားတော်မှာပေးသေးတယ်မှန်တယ်ပေးတာဘာမှမဆန်ဘူးတတ္တရှိမှပေးတာမဟုတ်ဘူး तू ကဥပနိတရားလို့ပြောတာနော်အာကြည့်တဲ့မိရဖြစ်ဖို့အတွက်တတ္တရှိဖို့လိုတယ်လို့ပြောတာတတ္တတရားရှိမှပေးတာမဟုတ်ဘူးတတ္တတရားရှိမရှိဆိုပါစို့ခွေးသူ့ရဲ့သားကိုနှုတ်တိုက်တာတတ္တတရားရှိလို့လားသူသားမလို့သူတိုက်တာလေကိုသားမလို့ကိုကျွေးတာလေဒါမှမဟုတ်လားဟုတ်တယ်တတ္တဟုတ်ချင်မှဟုတ်တာသူပြောတာကကုသိုလ်ကြောင့်ကုသိုလ်ဖြစ်တဲ့ထက်မှာဥပနေတရားဖြစ်ဖို့လိုအပ်တယ်လို့ပြောတာလေနားလည်ဖို့နော်ခဏကြာရွက်တယ်လို့ထင်မှာဆိုလို့ဦးဇင်းတို့ဘဲဆောင်ပြောကြည့်တာပေါ့နော်တရိษံတွေလည်းကျွေးတာပဲလေဆိုပါစို့ဦးဇင်းတို့ discovery ပါကြည့်တဲ့ခါမှာဦးဇင်းကြည့်တယ်နော်ပြောင်းပြောတယ်ကြည့်တယ်ဟာရှင်းမနေစဂီတာဆိုပျော်ဖို့ကြည့်တာမဟုတ်ဘူးပြောစရာအကြောင်းမရှိဘူးဘုဒ္ဓရလိုအပ်တယ်ဦးဇင်းမျက်စိဖွင့်ထားရုံနဲ့လည်းဘာမှမမြင်ဘူးမျက်စိပိတ်ထားတယ်ဘာမှမသိဘူးကိုကဖျားလောက်မှမဟုတ်တာဖျားမှမဟုတ်တာဘုဒ္ဓရရှားတာလေတိတ်ငှဲဆိုတဲ့အကောင်လေးတွေ့ဘူးတယ်တိတ်ငှဲအဲ့ဒီတိတ်ငှဲလေးတွေကလေတိတ်ငှဲလေးမို့တိတ်ငှဲကြီးပေါ့နော်သားလေးငွေထားတယ်သူသားကိုသူချစ်တယ်ဟုတ်ပြီချစ်တယ်သားဆိုတဲ့ကောင်ကလည်းအစစားမှဆင်ပြေတာဟိုမဆန်းသေးပါလေအဲ့ဆိုတော့သားကိုကျွေးဖို့ဆိုပြီးတော့သူကပြန်တက်လာပြီးတော့ကြည့်လိုက်တယ်ဘယ်ကောင်တွေ့အကုန်တက်မှာပဲအသားခက်တာတော့လိတ်ဒီကောင်တွေတုံးလဲတာပဲ sweat တင်ပြီးတော့ပြစ်ချ sweat တင်ပြစ်ချသားကိုပေးဖို့အတွက်
သူများကိုတတ်ရတာဒါတတ်တဲ့ရှိလို့ပြောမှာပြောကြည့်တယ်တတ်တယ်မရှိဘူးဒါဥပနိတရားမဟုတ်ဘူးအာကြည့်တယ်မိရမဟုတ်ဘူးဒါမဲ့ဒါနဆိုပေးတာပဲနော်ဒါကြောင့်မို့ကုသိုလ်ကကုသိုလ်ဖြစ်တယ်လို့ပြောတာကုသိုလ်ဖြစ်ရုံပြောတာမဟုတ်ဘူးကုသိုလ်အကြောင်းကြောင့်ကုသိုလ်ဖြစ်တာကိုပြောတာနော်အခုသိငယ်အာကုသိုလ်ကောင်းတတ်တာမသိမချင်းတတ်တာပြီးမှလေသူရဲ့နှုတ်သီးနဲ့ဆွာပြီးတော့တဲလာမယ်ပြီးသူတတ်တွေ့ကျွေးတဲ့အချိန်မှာကြည့်တော့အော်တိတက်လိုက်တာသားကိုချစ်လိုက်တာပေါ့အဲ့ဒီမချစ်ခင်ကတတ်ခဲ့တဲ့ရက်ဆက်မှုတွေကြတော့မကြည့်ဘူးလားဘယ်လိုလုပ်မလဲဒါကျွေးနေတဲ့ခင်ချိန်မှာတော့ဟုတ်တာပေါ့မလီချစ်လိုက်တာအဲ့ချစ်ဖို့အတွက်တတ်ခဲ့တာနဲ့တာမဟုတ်ဘူးဒါကြောင့်သူ့မှာတတ်တာတရားမရှိဘူးတတ်တာတရားနဲ့မဆိုင်ဘူးဒါကြောင့်မို့တတ်တာရှိမှဒါနလောက်တာမဟုတ်ဘူးဒါပေမဲ့အာကြည့်တဲ့မှုရဖြစ်ဖို့အတွက်ဆိုတတ်တာရှိကိုရှိရတယ်နားလည်ဖို့ပြောတာပါနော်အဲ့ဆိုတို့တီလာကိုချင်းတရားနဲ့ပတ်သက်ပြီးအချက်က၃ချက်ရှိတယ်ဆိုပြောပြီးသားနော်အပါစာနာပြီးတော့ဝေယဝိသပြောခဲ့ပြီးသားဘာဖြစ်လို့တီလာဆောက်ပြီးတာလဲဒေါသလူရမခံတတ်ဘူးဒီမကြည့်ကိုပြည့်စစ်ထရင်မရဘူးကိုမရထရင်မရဘူးကိုချစ်သူထရင်မရဘူးကိုလင်းမကြိုက်ဘူးကိုဆိုင်လည်းမကြိုက်ဘူးအဲ့ဒီဒေါသတွေကိုတတ်ဖို့ဒါလည်းမရဘူးဘာလို့လဲဆိုတော့မာနတတ်ရတယ်အဲ့ဒါမှအပါစာနာဖြစ်တာလေအပါစာနာဖြစ်မှမာနကင်းတယ်ဒီလိုနဲ့မရဘူးဒိဋ္ဌိပံတတ်ရတယ်ဒိဋ္ဌိတတ်ဖို့အဲ့ဒီစကလုံးနောက်မှာအကျင့်ကိုဆိုပြောပြမယ်ဆိုရင်သီလအဲ့ဒါဒေါသတတ်တယ်အပါစာနာကမာနကိုတတ်တယ်ဝေယဝိသကဒိဋ္ဌိကိုတတ်တာအတ္တကြည့်တဲ့ပုဂ္ဂိုလ်ကသူများလုပ်တယ်လို့ကိုမလုပ်ဘူးဒီတိုင်းထိုင်နေစောင့်ကြည့်နေသူရှိမှပကံလာချမှာစားမယ်စားပြီးအဲ့ပကံမစေဘူးလဲနေတယ်အဲ့ဒါအတ္တဒိဋ္ဌိခေါ်တယ်ဟုတ်ပြီနော်အဲ့ဒါဝေယဝိသလုပ်တဲ့ပုဂ္ဂိုလ်တိုင်းဟာအတ္တကင်းတယ်ဘာဖြစ်လို့ကင်းတာလဲတတ္တတရားသူသိတယ်လေဝေယဝိသလုပ်ရင်ဒိဋ္ဌိကင်းတယ်ဆိုတော့ကိုယ်ဒိဋ္ဌိကင်းနေတာ哦အဲ့ဒါဘာလို့မှာဝေယဝိသလုပ်အဲ့လိုလုပ်တဲ့ခါမှာလည်းပဲမာနလေးကင်းရတယ်အဲ့ဒါမှမာနကင်းတယ်ဆိုတော့လေးစားရတာပဲဟုတ်ကဲ့ပါခင်ဗျာငါလူရှင်ပဲငါတထေးပဲအော်နေလို့မရဘူးငေါနေလို့မရဘူးကုသလုံးနေတာနော်စီဝါလုံးနေတာမဟုတ်ဘူးအဲ့ကြောင့်ဟုတ်ကဲ့ပါတားတို့သမီးတို့လောက်ကြလေလုံနေရအဲ့လိုပြောအောင်ပါလေအေးကောင်းလောက်ကြမင်းတို့သမီးကတော့အဲ့လိုလုံးလို့မရဘူးအဲ့ဒါမာနခေါ်တယ်အဲ့ကြောင့်တတ္တတရားသာရှိနေပါစေတဲ့ဒါနလုပ်တဲ့ခါမှာလည်းလောဘကင်းပါတယ်သီလဆောက်တဲ့ခါမှာလည်းဒေါသကင်းပါတယ်ဒါနမှာလောဘပဲကင်းတာမဟုတ်ဘူးအိဒါလည်းကင်းတယ်မစ္စထရီလည်းကင်းတယ်သီလမှာဒေါသပဲကင်းတာမဟုတ်ဘူးမာနလည်းကင်းတယ်ဒိဋ္ဌိလည်းကင်းတယ်ဘာဖြစ်လို့ကင်းကြတာလဲဖះရောက်တယ်လေဖះဘာတတ်တာကိလေသာတတ်တာအဲ့ဆိုကိုယ်လည်းကိလေသာတတ်မှရမှာပေါ့ဒီလောက်တော့သိရမယ်နော်မသိလို့မဖြစ်ဘူးဥပါနေတရားမလို့ပြောနေတာနော်ကျန်တဲ့ကိစ္စဆိုပြောမှာမဟုတ်ဘူးအာကြည့်တဲ့မိယာကိုသာသနာနဲ့တွေ့ကြုံနေတယ်တရားလည်းရှိနေတယ်ဖះဟောတဲ့စကားလည်းရှိပြီးသားတန်ခါအဆက်ဆက်ကလည်းသိနေတယ်ဒါကြောင့်မို့တကားပြီးသိထားတယ်မသိလို့ဖြစ်ဘူးမသိဘာဖြစ်တော့ဘာမှဖြစ်ဘူးမသိဘာမှဖြစ်တော့ပြောတာထူးခြားတဲ့ကျိုးသူရမှာမဟုတ်ဘူးဘဝနဲ့နေကြတဲ့ဘဝနဲ့သွားနေမှာပေါ့ရှင်ပြပရိတက်လုပ်နေတာဘာမို့လို့တော့ဥစဉ်ပရိတက်လုပ်တော့မဟုတ်ကံပရိတက်လုပ်တာသူကကံရဲ့တဘာဝတန်တိကိုအကလေးကိုပဲမငဲ့ဘူးလုပ်တဲ့ပုဂ္ဂိုလ်ပဲပေးမှာမလုပ်တဲ့ပုဂ္ဂိုလ်မပေးဘူးနော်အဲ့ဒါကြောင့်ဦးဇင်းတို့ကသီလသမာဓိရဲ့တီးတယ်သီလနဲ့စောင့်တည်နိုင်တယ်ဆိုတာဘာကြောင့်စောင့်တည်နိုင်တာလဲကံယုံလို့ပေါ့ကိုယုံလို့မဟုတ်ဘူးလေကံယုံတာလေကံရဲ့ပစ္စည်းမှုကိုမခံနိုင်ဘူးအဲ့ဆိုရင်ဘာလို့မှာလဲကိုယ်လည်းမပစ္စည်းစီနေအဲ့ဆိုရင်ဆိုပါစို့တချို့ကရတောက်တယ်ဆိုတဲ့လူတွေပေါ့နော်မစင်စားနဲ့လေးပါအပဲဖြောင်းဒီဘယ်သူမှမတိကြိုက်ဘူးဟုတ်တယ်ဘယ်သူမှလည်းသူကောင်းကျိုးမပေးဘူးလူတယောက်ကမယုံမှာဘူးဆိုရင်လူကောင်းဖြစ်အောင်လုပ်ရတယ်အဲ့တော့ဘယ်သူမှမယုံမှာဘူးဟုတ်တယ်ယုံမှာတော့ဟုတ်ပြီလူကောင်းဖြစ်နေလားလူကောင်းဖြစ်အောင်လုပ်ရတယ်ဘယ်သူမှငါဒုက္ခမပေးဘူးဒုက္ခမပေးရင်သူများကူညီတယ်ဒုက္ခမပေးဆိုဒီတိုင်းထိုင်နေလို့မရဘူးလေ
အဲ့လိုထိုင်နေတာကိုကသူများကိုနှောက်ရှက်ရရောက်တယ်ဟိုမှာလေးပင်းနဲ့မားနေတာကိုထားပြီးတော့ကူလိုက်ရင်ပေါ်သက်တာမှာဒီတိုင်းနေနေအဲ့သူများနှောက်ရှက်ရရောက်တာပဲဟုတ်ပြီနော်အဲ့ကြောင့်သတ္တံဥပနိဒယသီလံသမာဓိယတိတရားတရားဆိုတဲ့ကုသိုလ်ကိုအကြောင်းပြုပြီးတော့သီလကိုစောင့်တည်တယ်ပုရိမာကုသလံဓမ္မပိစိမာနံကုသလနာဓမ္မနံဥပနိဒယပိစေနာပိစီယဒါသန္တရာအတွက်ပြောနေတာနော်ရိုးရိုးပြောရင်ဘာမှမဖြစ်ဘူးမြင်ပြောမြင်ပြီးသွားမှာပေါ့အဲ့လိုတော့မဖြစ်ဘူးဘယ်နဲ့ပြန်အချိန်ပေးပြီးတော့နာရတဲ့တရားတစ်ခုဦးဇင်းတို့ပြီးရောပြီးလို့လုံးလို့မရဘူးမဖြစ်ဘူးတကားတွေလှူတဲ့အခါမှာပြီးရင်ပြီးရောဘယ်တော့မှမလှူခဲ့ဘူးဘယ်ဟာကောင်းမလဲသူရွေးပြီးလှူတာပြီးတော့ဘယ်ဟာတင်းတော်မလဲသူတို့ရွေးပြီးလှူတာသူတို့ကိုယ်တိုင်ကပစ္စည်းကိုသိရရွေးပြီးတော့လှူနေသေးတာပဲကိုယ်လည်းပဲတရားကိုရွေးပြီးပြောတင်တာပေါ့ကိုကြက်တာပြောလို့မဖြစ်ဘူးလေသူကြက်တာပြောလေလူသေးတယ်လေကြိုက်တယ်ဆိုတာတော့တခြားမဟုတ်ဘူးရှင်းဖို့အတွက်ဒါ chance never comes twice ပဲခွင့်ရတစ်ခါမလာဘူးနော်ဘာဖြစ်လို့လဲတစ်လူဖြစ်ဖို့လည်းမလွယ်ဘူးနှစ်လူဖြစ်တဲ့ဆိုတာတော့သာသနာတွေ့ဖို့မလွယ်ဘူးသုံးသာသနာနဲ့တွေ့တဲ့ဆိုတာမှာတရားတရားရှိဖို့မလွယ်ဘူးတရားတရားရှိတဲ့ဆိုတာတောင်မှသစ္စာလေးပါးကိုသိစေနိုင်တဲ့တရားနာဖို့မလွယ်ဘူးအဲ့ဒါကြောင့်ဒုံလဘ၅ပါးပြောထားမှာလားဘုရားဘာတော်ဒုံလဘောသာသနာတွေ့ဖို့ခက်တယ်အခုတွေ့နေတယ်လေမေတ္တာဘာဝဒုံလဘောလူဖြစ်ဖို့ခက်တယ်လူဖြစ်နေတယ်လေတတ္တတပ္ပတ္တိတရားတရားနဲ့ပြည့်စုံဖို့မလွယ်ဘူးတဲ့တရားတရားရှိနေနိုင်တယ်ပြီးတော့ပပ္ပစိတဘာဝဒုံလဘောလွတ်ချင်တဲ့စိတ်ပေါ်ဖို့မလွယ်ဘူးဟုတ်တယ်အဲ့ဒါအမှန်ပဲလူဖြစ်ခြင်းနဲ့နတ်ဖြစ်ခြင်းနဲ့ဆိုတဲ့ပုံကများတယ်နိဗ္ဗာန်ရောက်ခြင်းနဲ့ဆိုတာစကားအနေနဲ့ပြောတာတရားအနေနဲ့ပြောတာမဟုတ်ဘူးမိတိပါကိုတကယ်နိဗ္ဗာန်ရောက်ခြင်းလားတကယ်ရောက်ခြင်းတဲ့ဘုရားတကယ်ရောက်ခြင်းတဲ့ဘုရားလို့သာပြောနေတဲ့ပုဂ္ဂိုလ်ကသူ့ရဲ့ရင်ခွင်ထဲမှာမြည်လေးကိုခြေထားတော့ရှိသေးတယ်ရမယ်ပြီးတော့သူ့ရဲ့လက်ထက်မှာနဲတာမဟုတ်ဘူးလက်ကောက်ပြီးလက်စွပ်ဒါလားနိဗ္ဗာန်တကယ်ရောက်ခြင်းတကယ်ကျင့်နေမှာလေရောက်ခြင်းနေဆိုစကားနဲ့ရောက်သွားတာမဟုတ်ဘူးဟုတ်ပြီနော်သဘောပေါက်ဖို့ပြောတာပါပြီးတော့တတ္တမတအတိဒုံလမံဖျားရတဲ့တရားကိုနားတဲ့အခါမှာသစ္စာတရားနဲ့ပတ်သက်ပြီးနားဖို့တော်တော်ခက်တယ်လူရဲ့ခပ်ဖို့ပဲဒါနကိုလွယ်သီလကိုဒါနသီလဆိုတာဘုရားမပွင့်ဝင်ဒါတော့လုံးနေရတာပဲဘုရားရှိမှဒါနလုံးမဲ့ထင်လို့လားဒါပေမဲ့ကွာတာကဘုရားရှိတဲ့ကမှာတတ္တပါတဲ့ဒါနတတ္တပါတဲ့သီလလို့ဖြစ်သွားတာနော်အဲ့ကြောင့်ရံမလုပ်ပါနဲ့ဦးဇင်းတို့ရံလုပ်တာကိုမတိုက်တော့ဘူးရံဆိုသိပြီးသားပါမိရှုရင်နောက်လွယ်ပါတယ်အဲ့ရံလုပ်တဲ့ကုသိုလ်တွေကလောကရန်တွေ့ရင်ပျက်စီးလွယ်ပါတယ်ရံမလုပ်ပါနဲ့နော်အဲ့ဒါတတ္တဥပနိဒယဒါနံဒေတိသီလံသမာဓိယတိဒါလောမဟာနော်ပြီးတော့ဥပဒရကဏ္ဍကရောတိဥပောတထကမ္မံကရောတိဥပုသ်ဆောက်တည်တယ်တဲ့ဟုတ်ပြီနော်ဥပုသ်ဆောက်တည်တယ်အဲ့လိုဥပုသ်ဆောက်တည်တဲ့အခါမှာနေ့လည်ကတယောက်မေးတာတွေ့တယ်သူကမာလာကန္တဝိလေပနဒါရဏမန္တနာပါတာကိုရှစ်ပါးသီလမှာလေလိမ့်တဲ့ခြေတာတွေဦးဇင်းတို့ဆေးကိုလိမ့်တဲ့အခါမှာအနံလေးတွေပါတယ်နံတဲ့နိုင်တော့ဘယ်သူမှမကြိုက်ပါဘူးဒါထုံးစံပဲဒါပေမဲ့ဦးဇင်းတို့ကနတာလိမ့်တဲ့ဆိုလိုတာရင်မွေးဖြန်းတာပါတော့သူများချက်အောင်ရဲ့ကိုကြိုက်တာရဲ့လောက်တာလားသို့မဟုတ်ယောဂပျောက်ခြင်းလို့လောက်တာလားဦးဇင်းရှင်းလိုက်ပါတယ်ဦးဇင်းတို့ဆိုပါဆိုဆေးတော့တယ်ချောင်းဆိုးပြီးဆိုရင်လေဆေးတော့ရတယ်အဲ့ဆေးတော့တဲ့ခါမှာချောင်းတာဆိုရင်ပုဒ်သက်ဆေးကျွေးတာဗျနာမည်ကတော့ပုဒ်သက်ဆေးပေါ့နော်ပုဒ်သက်ဆေးဦးဇင်းတို့ပုဒ်သက်ဖို့စိတ်ကူးကိုမရှိဘူးချောင်းဆိုးပြောက်ချင်တယ်ပါဏာတိပါဒကံကိုကျွလွန်ဖို့အတွက်တရှိတော်ဝါဖြစ်ရမယ်နှစ်တရှိတော်ဝါမှန်သိရမယ်သုံးတတ်ချင်တဲ့စိတ်ရှိရမယ်လေးတတ်မယ်ငါသိမယ်ပေါ့တော်ဝါလို့ကိုခေါင်းထဲမှာမရှိနိုင်ဘူးဘာဖြစ်လို့ကိုပြဿနာတက်နေတာအဲ့ဒီပြဿနာကိုရှင်းချင်တာ
ရှင်းရှင်းလေးရဲ့တချို့မေးတယ်ပေါ့နော်စီရတဲ့မှာပရာစီတမောတဲ့မှာဗာတဲ့မှာတကယ်လို့ဒီမွေးစတဲ့တဲ့မွေးဆိုတာသုံးတာလားစေတောက်တာလားမေးကြည့်ဒါမဲ့ဟန်တော့မလုံးနဲ့နော်အရေးကိုငါစီလို့တောက်တယ်လိမ့်တာလေယောဂပျောက်ချင်တာစိတ်ကျဉ်းတာလောက်တာလားကိုကိုပြန်ပေးပါအရှင်းပြလိုက်ပါတယ်ဦးဇင်းတို့ကိုယ်တိုင်စေတောက်ရတယ်ပိုးသေးပါစေစိတ်ကိုကိုမရှိဘူးစိတ်လည်းမကူးနိုင်ဘူးဘာလို့လဲချောင်းဆိုးတာနာကျင်လုံးလို့ခံနေတာအဲ့ယောဂပျောက်ချင်တာလေသူများအသက်တတ်ချင်တာမှမဟုတ်တာသူကသာပိုးတိုင်စိတ်လို့ပြောတာလေတော်မှန်ဦးဇင်းတို့တကယ်ဘလို့တော့သိမှာလေသူကတော်ဖြစ်ရမယ်တော်မှန်သိရမယ်တဲ့ဦးဇင်းတော်မှန်လည်းမသိဘူးလေဆရာဝန်ပြောလို့ဒါပိုးဒါသူတို့ရဲ့တတ်မှတ်ချက်အနေနဲ့ဒါပိုးရှိလို့ဒါဘာဖြစ်တယ်ညာဖြစ်တယ်သူပြောလို့ဒါကိုယ့်ရဲ့ချင်းဝင်တာလေသူပြောတဲ့နိုင်ယုံလို့ကိုယ်ကကံကြောက်ပြီးကိုယ်နေတယ်အဲ့လိုတော့မဖြစ်ဘူးလေဒါကြောင့်မို့လိမ့်လို့ရပါတယ်လိမ့်စည်းတွေမှာတချို့ကအနမ်းတွေပါတယ်မွေးနေတာပေါ့နော်ဆေးကိုမှုအောင်ဘယ်သူလိမ့်ပါလဲဗျာရေမှုပဲဖြတ်မှာပေါ့မိတ်ကပ်ပဲလိမ့်မှာပေါ့ဒါမဲ့ခန္ဓာမှာအလာကျက်ဖြစ်တဲ့ခါမှာပေါ့နော်လိမ့်နေစေးကမွေးနေမှာပဲဒါလို့ရှိရင်ပါလိမ့်မှာဘာဖြစ်ပေါ့ပြီးတော့အေးဒေသမှာနေတဲ့ပုံပေါ်တွေအတားပတ်တယ်ပေါ့နော်ကိုယ်နေတဲ့သားနဲ့နေမှာလားလို့ရှင်လိမ့်မှာလားမေးကြည့်ပါလားဖះကတိလောက်စောက်နေတဲ့ကမှာယောဂဖြစ်ခံပြီးစောက်တည်ခိုင်းတာမဟုတ်ဘူးအတ္တကိလမထကိုဖះပထမဆုံးဟောပေးတာပဲတရားကိုကျင့်တာပဲဖြစ်ဖြစ်တိလောက်ကိုစောက်တည်တာပဲဖြစ်အတ္တကိလမထခန္ဓာကိုပင်ပန်းခံပြီးဒုက္ခခံပြီးမကျင့်ရဘူးခန္ဓာဒုက္ခရောက်နေတာနဲ့တင်ဘလို့လေသမာဓိထူထောင်ပါလေဗျအဲ့ကြောင့်တန်တရားမရှိပါနဲ့တော့မှရပါတယ်ဟုတ်ပြီဥပဒကမ္မကရောတိဥပောစောင့်ကြည့်တဲ့အခါမှာပေါ့နော်ဥပောတော့သိပြီးသားပါဒါနေလေကမေးတဲ့မိဂုံလေးကိုဖြည့်ရတဲ့အခါလေးဦးဇင်းတို့သိအောင်ပြောပြသွားတာပေါ့နော်ဥပောစောင့်ကြည့်တယ်ရိုးရစောင့်ကြည့်ရလားဝါရင်သုံးလားလာပြီဒီတရားတရားဘယ်တော့ထားမှန်းဝင်တယ်ဒီလူတွေဝါရင်သုံးလားကျန်တဲ့လားဥပုပ်မယူပါဘူးလားကျန်တဲ့ရဲ့ဥပုပ်မယူပါဘူးလားဥပုပ်နဲ့ဥပုပ်ရောဥပုပ်ယူပါမှာဘယ်သူပြောလဲတရားတရားနေတာပြောတာပါနာတော့မနာနဲ့ပေါ့နော်တရားတရားကိုတော်တော်နေတယ်ဒီဥပုပ်သီလကြတော့ငါးပါးသီလနဲ့တူဗျသူကလောကီအာယုံကာမဂုဏ်တွေကိုတော်တော်များများတတ်ပြီးတယ်ဥစ္စာမျက်စိရှိတယ်ကြည့်ကျင်တယ်ဗျနားရှိတယ်ကြားကျင်တယ်အဲ့ဒီမျက်စိကိုမကြည့်ခံဘူးနားကိုမကြားခံဘူးနိစ္စကိတဝါရိတဝိတုကတတနာဆိုတာပဲမျက်စိနဲ့နားကိုထင်းလိုက်တာနဲ့အကုသိုလ်ကတဝက်လောက်ရော့တယ်ဒီမျက်စိနဲ့နားကပဲပြဿနာရှာတာဗျနှာခေါင်းကပြဿနာရှာဖို့လွယ်မှမလွယ်တာဟိုဘက်အိမ်မှာကြော်နေတာကိုယ်စီကိုလာမှာကိုအကုသိုလ်ဖြစ်မှာလေဒါပေမဲ့ဟိုဘက်အိမ်မှာရှိတဲ့ကြောမြင်တာနဲ့တင်ကိုကအကုသိုလ်ဖြစ်နေပြီမျက်စိအဲ့ကြောင့် secondary အတ္တဝိဒံဝိရဒံဘိဇာဒုမနတာပပကအကုသိုလ်တမနောတဝေယောမျက်စိကိုမထိမ့်မဲနဲ့နေတဲ့ပုဂ္ဂိုလ်ပြောအကုသိုလ်သိများတာပဲနားလည်းဒီတိုင်းပဲအတန်မျိုးစုံကြားနေတာသူ့ဆိုပြောချင်တာပြောနေတာယူဒါငါပြောတာလားအမလီရမ်းလိုက်တာလူတွေကအလူလူကိုကလိုက်ဆုံးဖြတ်နေတာဟိုကနေတော့ကိုဆုံးဖြတ်ပေးပါပြောတာမဟုတ်ဘူးလိုက်ဆုံးဖြတ်နေတာမျိုးအဲ့ဒါကြောင့်နေစာကေတဝါရိတဝိတုကတတနာပယ်ခိုင်းတယ်ပြီးတော့လူဆိုတာအလှကြိုက်တယ်အလှကြိုက်တယ်ဆိုပေမဲ့အနန္တိဘာမှဆင်ပြေတာအဲ့ကြောင့်မာလာကဏဝိလေဝနဓာရဏမန္တနာဝိပဒနာဌာနအထူးအပြည့်အမျိုးသမီးတွေပေါ့လေပန်းတွင်ပန်းကျင်တာပန်းတွင်မွေးကျင်တာအဲ့ဒီပြဿနာကအကုသိုလ်ဖြစ်စေတာလေအဲ့အကုသိုလ်ပေါအောင်မလုပ်မှာလဲဥပဒရကမ္မကရောတိအကုသိုလ်ပေါဒါမဲ့သူကအခုယူတာအဲ့လိုမဟုတ်ဘူးဥပုံနေမို့လို့ဝါပဲမို့လို့တရားတွေကဘယ်နှပါထားတာတရားယုံတဲ့ဆိုတရားဘာလုပ်တာလဲကိလေသာကင်းအောင်လုပ်ခဲ့တာလေကိုလည်းကိလေသာမလွယ်ဘူးအဲ့ဒါနည်းနည်းတော့ပြောခံလိုက်ပေါ့နော်အခုအဲ့လိုပြောခံမှမှတ်ပါလေနောက်ဆိုရင်သီလယူတော့မယ်ဆိုသိနေတိုင်းယူပါလို့ဆိုလိုပါဘူးဘာဖြစ်လို့လဲသူကပိုက်စားတတ်တယ်အလုပ်လုပ်တာဟုတ်ဗျပင်မနဲ့လေအဲ့ဒါကြောင့်ဦးဇင်းတို့မဆိုလိုဘူးဒါပေမဲ့ယူတဲ့နေ့ကျရင်တော့တရားတရားလေးတော့ထက်ပါဥပုံနေမိုးလို့ဆိုပြောမယ်စားဝါတဲ့မို့လို့ပြောမယ်စားပေါ့နော်တရားတရားကြောင့်ယူတာပဲဖြစ်စေဥပုံတွေကကုသိုလ်မှမဟုတ်တာတတ္တဥပနိတာယလေတရားတရားကိုမှီမှကုသိုလ်ဖြစ်မှာလေ
ဒါဆိုရှင်များကြီးဒီဥပုပ်ယူတာကုသိုလ်မဖြစ်လားဖြစ်တယ်ဥပုပ်ယူတာကုသိုလ်ဖြစ်တယ်တချမ်းမဖြစ်တာမနေ့နှစ်ချမ်းလေကုသိုလ်ကြောင့်ပြောကုသိုလ်ဖြစ်တာလေဟုတ်ပြီနော်သဘောပေါက်ဖို့ပြောတာပါရမယ်ဒါအခုလောက်ရမှာဒါနန္တေတိသီလသမာဓိတိဥပဒရကမ္မကရောတိဒါတွေကိုလှုပ်လို့ဘာရမှာလဲရလာလိမ့်မယ်ရမယ့်ဟာသူပြောတော့မှာကိုဒီတရားတရားကိုအကြောင်းပြောပြီးတော့ရလာမယ့်ဟာရှိသေးတယ်ဒါလောရမယ့်ဟာနော်လောရမယ့်ဟာလောက်ပါလောက်ကိုလောက်ပါဒါနန္တေတိသီလသမာဓိတိဥပဒရကမ္မကရောတိနောက်ထပ်လို့เสียလာမယ်ဒါကဒါနရှိတယ်သီလရှိတယ်အဲ့နဲ့မပြီးသေးဘူးသမထကြံမယ်ဟုတ်ပြီနော်အဲ့ဆိုရင်လာပြီဇာနံဥပ္ပါဒေတိတဲ့ဇာနံဥပ္ပါဒေတိဒီဥပ္ပါဒေတိလို့မှတ်ထားမယ်ဖြစ်စေဤဖြစ်လာတာမဟုတ်ဘူးဖြစ်စေဤတတ္တံဥပနိဒာယဇာနံဥပ္ပါဒေတိတတ္တတရားကိုအခြေခံပြီးတော့ဇံကိုဖြစ်စေတယ်ဇံဖြစ်လာတာမဟုတ်ဘူးဖြစ်စေတယ်ဆိုကြတဲ့ဘာလို့လဲကိုပဲတရားကျင်ရတယ်ဇံကိုဖြစ်စေတယ်ဆိုတာဒီလိုခစ်စကားပြောဆိုရင်ဟောသမထကြီးပါတစ်ခါပြည့်နေစိတ်လောသမထဝင်ထွက်ရှုတယ်ဥပုပ်ယူတာမှာတော့ဗျာမထူပါဘူးတရားသာမှတ်လိုက်တော့ဟုတ်တယ်လေကိုသွားလို့လည်းစင်မေဒီသွားလို့လည်းစင်မေပြီဘာဖြစ်လို့လဲလူဆိုတာညင်ညင်မနေဘူးအားနေဖုံးပေါ်နေမယ်ဒါကြောင့်ဖြစ်နိုင်မယ်ဆိုရင်ပေါ့နော်ဖြစ်နိုင်မယ်ဆိုရင်ပြောတာပါဥပုပ်ယူထားရင်ဖုံးမပေါ်ပါနဲ့ချစ်ရှင်းမယ်ဟာရှင်မရဒီရောဖုံးပေါ်တာဘာဖြစ်မှမလို့လဲကိုကဘာဖြစ်မဲ့ဆိုပြောတာမဟုတ်ဘူးဖြစ်လာနိုင်တာပြောတယ်အဲ့တော့နေစကေတာမပါနိုင်ဘူးလားမပါနိုင်ဘူးလားမေးကြည့်ပါလားအဲ့ဆိုတင်တာဖရာတရားအကြောင်းမဲ့တင်တာမဟုတ်ဘူးလေအကုန်တင်တာဟာကြီးကိုတော့ခွင့်ကြည့်မြင်ဘယ်လိုလုပ်မလဲဒါကြောင့်ဥပုပ်ယူတဲ့နေ့ဟာဖုံးမပေါ်နဲ့သီလဖို့လုံးတယ်အဲ့ဒါဖုံးမပေါ်အောင်ဘာလုပ်မှာလဲဥပုပ်သာယူထားလိုက်ဟုတ်တယ်လေပြီးရောမပေါ်နိုင်တော့အခုပုံမှန်နိုင်ငံဆိုပို့ဆက်မလို့သူက Facebook ဘန်ထားတယ်28ရက်နေ့နောက်ဆုံးဘန်ထားတာအခုထိဘန်တော့ရှိသေးတယ်ဟုတ်ပြီနော်အခုကြည့်သမထဇာနံဥပ္ပါဒေတိရှားမဟုတ်ဘူးတတ္တတရားသိစွမ်းတာပဲတတ္တတရားသာရှိမဲ့ဆိုရင်ဇံရအောင်လည်းအားထုတ်နိုင်တယ်ဒါကြောင့်မို့ဇာနံဥပ္ပါဒေတိဇံကိုဖြစ်စေ၏တဲ့ဘယ်လိုလဲသမထအဲ့သမထကိုယ်စီကိုတန်းလာတာမဟုတ်ကိုလို့ယူရတာကိုချင်းမှာဟုတ်ပြီနော်ဒါနလုတ်သီလဆောက်တည်ဥပုပ်ယူတရားမှတ်တစ်လုံးလေးရှိတယ်နော်တတ္တတရားတစ်လုံးနဲ့နဲ့တော့မဟုတ်ကုသိုလ်တွေအများကြီးများပေးတာဒါကြောင့်မို့တတ္တတံပတ်တည်တရားတဲ့နဲ့ပြည်စုံဟောဒုံလဘောခက်တယ်မလွယ်ဘူးနော်ငါတရားတရားရှိတာပဲရှိရင်လုပ်လေမလွယ်ဘူးအဲကြောင့်ဒုံလဘ၅ပါးမှာပါတယ်ဗျတတ္တတံပတ်တည်တရားတရားနဲ့ပြည်စုံဖို့လို့ပြောတာတရားတရားနဲ့ပြည်စုံရင်ကုသိုလ်ပြည်စုံတယ်တရားတရားတစ်ချမ်းပဲဆိုကုသိုလ်တစ်ချမ်းပဲကိုယ့်တရားတရားကိုယ့်ရဲ့ယုံကြည်မှုကဒါနပဲဆိုဒါနပဲလုပ်မှာပေါ့ကိုယ့်တရားတရားသီလဆိုသီလပဲလုပ်မှာပေါ့ကိုယ့်တရားတရားကသမထတရားကျင့်တဲ့တရားကျင့်မှာပေါ့အဲ့ကြတရားတရားစွန့်အင်အများရှိပေမဲ့လို့လူတွေကအဲ့တရားတရားတွေကိုယူပြီးတော့နည်းပဲလုပ်နေနည်းနည်းပဲရမှာပေါ့တော့ကျန်သေးတယ်ရစရာအများရှိသေးတယ်ဒီတရားတရားတစ်လုံးတွေကသိအောင်စရာကောင်းတာပဲအဲကြောင့်မို့လေဘုရားဆိုတဲ့လူကြီးကိုဘယ်လိုမဖူးလိုက်အောင်ပေါ့နော်တိတ်ကျေးဇူးတင်တာပဲကိုမသိနိုင်တဲ့ဟာတွေတရားတရားဆိုကိုမှရှိနေတာပဲသဘာဝရရှိနေတာအသုံးမချတတ်တာလေအဲ့တော့ဗမာတွေလို့ပေါ့နော်ကိုမှ human resource မရှိတော့ natural resource ကိုစီးပွားကနေရောင်းပြနေတာဒီတိုင်းပဲကိုမှတရားတရားခေါ်တဲ့ human resource ရှိပေမဲ့လို့အဲ့တရားတရားကိုမသုံးနဲ့လေကာယအားနဲ့ပဲဒါနလုပ်မယ်ဒီလိုအဲ့လိုပဲလုပ်နေတော့လေတဘောစာနှစ်ဘောစာလောက်ပဲဆင်ပြေတာသန္တရာတစ်လျှောက်လုံးဆင်ပြေဖို့မလွယ်ဘူးသူဥပနိတရားဆိုတော့အာကြည့်တဲ့မိရဆိုတော့သန္တရာတစ်လျှောက်လုံးသူပေးနိုင်တယ်လေဗျာအဲ့တော့တုံးတယ်ဖို့လိုတယ်အဲ့ human resource ပဲ
ဒါပေမဲ့ပုံမှန်ရမဟုတ်ဘူးတောင်းစားမယ်ဆိုတာကြည့်မယ်လုံးနဲ့ပြောတာမဟုတ်ဘူးတော့ပါဒါပေမဲ့တိပိလို့ပေါ့ဒါကြတော့တိပိမို့ဒါယုံလို့လုပ်တာလာမယ်တော့တိပိလုပ်တာလာလိမ့်မယ်နော်ယုံလို့လုပ်တာဘယ်လိုယုံတာလဲဒါနဆိုတာလောရမယ်ဆိုသူယုံတယ်သီလဆောက်တည်မယ်ဆိုသူယုံတယ်တရားကျင့်ရမယ်ဆိုယုံတယ်ဘာဖြစ်လို့ယုံတာလဲဒါနလုပ်ရင်တသနာမှာချမ်းသာမယ်ဆိုမေးစရာမလိုဘူးဘာဖြစ်လို့သူယုံပြီးသားသီလဆောက်တည်တဲ့အခါမှာဘယ်တော့မှအပယ်မကြောက်ဆိုတာသူယုံပြီးသားဥပုပ်ကိုဆောက်တည်တဲ့အခါမှာတမာတိရမယ်ဆိုသူယုံပြီးသားအဲ့ဒီတမာတိရတဲ့အတွက်တရားကျင့်တဲ့အခါမှာဇံရမယ်ဆိုသူယုံပြီးသားအခုကမဟုတ်ဘူးဒီလိုဇံရနိုင်ပါမလားတမာတိကရနိုင်ပါမလားကျန်းကျန်းဖန်ဖန်အမေဇာနံဥပ္ပါဒိတွေတမာတိကိုထက်မပြောဘူးတကယ်သားယုံပြီးတော့လုပ်ပါအဲ့ယုံအောင်မှာပါတယ်နော်မမေ့နဲ့တတိပါတယ်နော်ပြောပြီးသား19လုံးတတိပါပြီးသားဘာဖြစ်လို့ဇံမရမှာဧကတတမာတိဆိုတာကကုသိုလ်အလုံးမမဟုတ်ပဲနဲ့တပ္ပစိရသရဏမှာပါတယ်လေအကုသိုလ်လို့လည်းပဲအောင်စိုက်တာပဲကုသိုလ်လို့လည်းအောင်စိုက်တာပဲဒါပေမဲ့ယုံကြည်လို့စိုက်တာနဲ့ရှိလို့စိုက်တာမတူဘူးလေနော်အဲကြောင့်သီလကိုယူပါပြီးရင်တရားမှတ်ပါဘာဖြစ်လို့သီလယူရလဲလူကောင်းဖြစ်ဖို့အတွက်ဘာဖြစ်လို့တရားမှတ်တာလဲလူမှန်ဖြစ်ဖို့အတွက်ဟုတ်ပြီနော်အဲကြောင့်ဇာနံဥပ္ပါဒိတွေသူကလည်းတတ္တံတရတရားကဒါကြောင့်မို့တတ္တဆိုတဲ့ကုသိုလ်တရားကဇံဆိုတဲ့ကုသိုလ်တရားကိုဥပ္ပါဒိတရားတတ္တိနဲ့ကျေစုပြုတဲ့အတွက်ဘာရမလဲဇံရမယ်အဲကြောင့်လောက်ပါရှားနိုင်တယ်ရှားမယ်လို့ပြောတာမဟုတ်တော့ရနိုင်တယ်ပြောတာအဲကြောင့်တော့ပြောတရားထုတ်ရကြပြီခုဒီမရဘူးဘယ်ရမလဲတရတရားမှမရှိပဲနဲ့ဟုတ်ဘူးတခါကျရင်ဦးဇင်းစဉ်းစားကြည့်ရပါတော့ဦးဇင်းတို့လည်းရေးတာဝင်တယ်အဲဒီတော့ဒီမှာနေတာနဲ့မတူဘူးဒီမှာကျတော့ကိုကလူကြီးဆိုတာဟိုကကြီးကဒီကကြီးဟောလို့တရားလို့ဝင်နေတက်တော့တက်ဖြစ်ပေါ့ဟိုမှာဆိုရင်အချိန်ပြည့်ပေါ့နော်လာတော့မင်းနဲ့ဘယ်ရေးတာလဲတချို့မေးတယ်ဘယ်ရေးတာအကောင်းဆုံးလဲဘယ်ရေးတာအကောင်းဆုံးမဟုတ်ဘူးဒါတရားအကောင်းဆုံးပဲရေးတာလည်းမဆိုင်ဒါတရားနဲ့ဆိုင်အဲ့ဆိုဘာဖြစ်လဲဆိုလူကရွေးတယ်လေအော်ဒီဆရာဆိုရင်ကောင်းတယ်ပေါ့ဆရာပေါ်မှာယုံထားတာဟုတ်ပါပြီကိုယုံရလားတရားတရားဆိုကိုပိုင်တော့ဆရာပိုင်တာမဟုတ်ဘူးအဲ့ဆိုဘာဖြစ်လဲဆိုတော့ဆရာတော်ဟောမဲ့ဟာပဲကိုကြီးဆိုင်နေတယ်ကိုမှဖြစ်နေတဲ့စိတ်ကိုကိုကြီးမဆိုင်ဘူးအမှန်တည်းမရအောင်ပြီးတော့ဦးဇင်းတို့ခေါင်းမလည်းပြောရမှာပဲတော်ဆင်မပြေတာလည်းပါတာပေါ့နော်ဘာကြောင့်လဲဆိုတော့ဦးဇင်းတို့ရေးတာဝင်တဲ့ခါမှာတရားပြဆရာတော်ပြတဲ့တိုင်ဦးဇင်းတို့မှတ်ချင်မှမှတ်တာဘာဖြစ်လို့ကိုယ်စရိုက်ကိုတည်ရလေကိုယ်ကသမာဓိဘာနဲ့ရလဲကိုဒီစောသူမသိဘူးသူတော့ plain ဘောဟောမှာပေါ့နော်ဘယ်လိုလုပ်ပါဟုတ်ပြီလုံးမယ်ဒါပေမဲ့ဓာကြီးလုပ်ပါဆိုဦးဇင်းတို့ဓာကြီးလုပ်ချင်မှတော့ပါအဲ့ဆိုကမ္မထန်40ရှိတာလေသမာဓိရဖို့တည်းပြောတာပါဇန်ရဖို့တည်းပြောတာပါဟုတ်ပြီနော်အဲ့ဆိုရှင်မဆရာမယုံတာပဲဆရာတက်တရားယုံတတ္တတရားယုံတယ်အဲ့တတ္တတရားဘယ်သူဟောတာဘုရားဟောတာလေဘုရားတရားတန်ခါရတော့သုံးမယုံတာဒီထဲမှာပါလေဆရာမပါပဲနဲ့အဲ့ကြောင့်မို့ဆရာယုံတာဒီမကောင်းတာကောင်းပါလေအယုံလွန်ရင်တရားကတတ္တတရားကပြည့်ချင်ပြည့်တတ်တယ်အဲ့ကြောင့်မို့ကိုယ့်ရဲ့တတ္တတရားတွေပဲကိုယုံကြည်ပြီးတော့တရားကျင့်ပါအေးပေါ့လေဒါတော့လူကတော့ပြောလို့မရဘူးလေလူဆိုတာကတော့ဒီကမ္မဋ္ဌာန်း40စလုံးလည်းသူကအကုန်လုံးမသိထားဘူးလေလေးလည်းမလို့ကျင့်ဘူးဆိုတော့ဘယ်ဟာနဲ့တမာတိရမယ်ဆိုသူမသိဘူးဆရာပေးတာနဲ့ပဲရမယ်ထင်တာဩဆရာကအာနာပါနပေးတယ်သမထအတွက်ပြောတာနော်ဝိပဿနာကိစ္စမရှိဝိပဿနာကြတော့ဘာပေးဝိပဿနာသင်္ခါရသဘောမှတ်ရင်ရပြီကျုံးနဲ့ဆိုရပြီအခုလာမယ်ဝိပဿနာနောက်မှလာမှာဒါသမထပြောနေတာဆန်ဒီဇံရဖို့အတွက်အခြေခံဒီသမထသူကသမာဓိတဲ့ဘာဖြစ်လို့သမာဓိရတာလဲအာယုံနဲလို့ဒီမကြီးဥပဒနာမှာမြင်တာလဲသူတတ်ထားပြီကြားတာလဲတတ်ထားပြီအနက်တတ်ထားပြီမာလာကန္တာအဲ့ဆိုသူ့မှာမျက်စိနားနှာခေါင်းနဲ့ပတ်သက်ပြီးတော်တော်များများသူတတ်ထားတာဖြစ်တယ်သူ့မှာအာယုံကနဲနေတဲ့အတွက်သမာဓိကရလွယ်တယ်သမာဓိရလွယ်တဲ့အခါမှာကမ္မထမ်းကိုဦးဇင်းတို့ကြည့်ရတယ်ကမ္မထမ်း40
ဘာဖြစ်လို့ဒီကမ္မထ40ပြောတာလဲဆိုတော့ Zrai နဲ့ကတ်ကြည့်ရတာ哦 Raga Zrai ရှိတယ်အလှကြိုက်တဲ့ပုဂ္ဂိုလ်တွေဒေါသ Zrai ရှိတယ်ဆက်ဆက်ထိမခံ sensitive ဖြစ်တဲ့ပုဂ္ဂိုလ်တွေမောဟ Zrai ရှိတယ်ဘာဖြစ်နေမှမသိဘာလို့လုံးမှမသိတဲ့ပုဂ္ဂိုလ်တွေရှိတယ်ပြီးတော့ဝိတ္တ Zrai အတွေးများတာအတွေးလွန်တာဘာလို့မလဲညာလို့မလဲဟိုကကြတော့ဘာလို့မှမသိတဲ့ပုဂ္ဂိုလ်တချို့ကြတော့မဟုတ်လောက်ချိတာများလုံးလို့ဘာလို့မှန်းကိုမသိတော့အဲ့ဒီပုဂ္ဂိုလ်လည်းရှိတယ်တချို့ကြတော့တရားတရားအားကောင်းတယ်တချို့ကြတော့ဒီအတွေးခေါ်ကောင်းတယ်ပြောရမှာပေါ့နော်အတိအကောင်းတယ်အဲ့ကြောင့် Zrai က6မျိုးရှိတဲ့အတွက်အဲ့ Zrai 6မျိုးနဲ့ညီမျှတဲ့ကမ္မထံပေးရတယ်အဲ့ဒါမှဇံရမှာလေဟုတ်ပြီနော်ခက်တာကကိုက Raga Zrai ပေးရတာကအာနာပါနာခန္ဓာပဲနည်းနည်းလေးအကြံမြင့်ပြောပေးမယ်နော်ဇာနံဥပ္ပါဒိတိဇံဖြစ်ဖို့အတွက်ဥစ္စာခြေခံကဘာလို့လဲဆိုတော့နံပါတ်1 Zrai ပြရတယ်Zrai နံပါတ်2ကမ္မထံZrai နဲ့ကမ္မထံတွဲရင်ဘာဝနာပါပြီးသားဘာဝနာကောင်းတာနဲ့ဇံလာလိမ့်မယ်ဒါပေမဲ့ကမ္မထံတိုင်းကဇံရတာမဟုတ်ဘူးဗုဒ္ဓနုဒတိဓမ္မနုဒတိသံဃာနုဒတိသီလနုဒတိစာနုဒတိယောနုဒတိဥပဒမနုဒတိအဲ့ဒါရဇံမရဘူးတမာတိရစီတယ်ဒီမှာဇာနံဥပ္ပါဒိတိပြောတာဟုတ်ပြီယောဂီတော်တော်မြင်များကအာနာပါနကိုမှတ်တယ်အာနာပါနမှတ်တဲ့ခါမှာဇံအတွက်မှတ်တာလားဉာဏ်အတွက်မှတ်တာလားနောက်မှတစ်ခုလာလိမ့်မယ်ဝိပဿနာဥပ္ပါဒိတိဆိုတာထုပါဦးထားရေးပြလိုက်ဝိပဿနာဥပ္ပါဒိတိဝိပဿနာဆိုတာအိဋ္ဌဒုက္ခအနတ္တကိုပြောတာနော်သူရဲ့စကားလုံးတွေကဝိဆိုတာအိဋ္ဌဒုက္ခအနတ္တပဿနာဆိုတာသိတာတရားတရားရှိမဲ့ဆိုရင်တဲ့ဒါနလည်းလုံနိုင်တယ်သီလလည်းစောင့်တည်နိုင်တယ်သမထပွားတဲ့အတွက်ဇံလည်းရနိုင်တယ်ဝိပဿနာပွားတဲ့အတွက်ဉာဏ်လည်းရနိုင်တယ်ပေါ့နော်အခုအာနာပါနကြည့်ရအောင်ယောဂီတွေအနေနဲ့မှတ်တဲ့အခါမှာဝင်ထွက်မှတ်တာရယ်ထိတိမှတ်တာရယ်ရှိပါတယ်ထိတိဆိုထိတဲ့နေရာသိနေတာလေဝင်ထွက်ဆိုတာလည်းသတ်မှတ်ချက်တစ်ခုပဲထိတိဆိုတာသတ်မှတ်ချက်တစ်ခုပဲအဲ့ဒါဥစဉ်တော့ဘာလို့မဆိုဥပဒနာဘက်ကူးတာနဲ့သမထရှိတာနဲ့မတူဘူးတကယ်လို့သမထသက်ဆိုရင်ဘယ်လိုမှတ်မလဲပြီးတော့ကိုကဘာစရိုက်ရှိရမလဲဘာကမ္မထယူရမလဲဒါလည်းသိဖို့လိုတယ်အခုစလို့ဝိပဿနာမသွားသေးဘူးသမထသက်ပြောကြည့်အောင်ယောဂီတော်တော်မြင်မြန်မှတ်တာကအာနာပါနဝင်ထွက်ကိုမှတ်တာများပါတယ်ရှူရှိုက်ပေါ့ဗျာဟောင်းပိတ်ပြောရှူရှိုက်ပြောကြိုက်တာကိုပြောအာနာပါနအဲ့ဆိုလို့ Zrai နဲ့ကြည့်တဲ့အခါမှာပေါ့နော်ဒီအာနာပါနကဘယ်သူတွေသင့်တော်လဲဆိုတော့ကြည့်ရအောင် Raga Zrai က Raga လောဘအားကြီးတယ်ပေါ့ဗျာလောဘကြီးဆိုမတရားလို့လူချင်းတာတက်ပြောတာမဟုတ်ဘူးနော်အလှကြိုက်တယ်အကောင်ကြိုက်တယ်စားတယ်ဆိုလည်းပဲစီနေအီနေမှအမလေး cheese များမှကြိုက်တာမျိုးတွေမလိုက်များမှကြိုက်တာမျိုးတွေချိုမှကြိုက်တာမျိုးတွေပေါ့နော်အဲ့ဒါမျိုးပြီးတော့အဘောစားဆိုရင်လည်းပဲအယောင်လေးတွေလှလှလေးတွေမှနေရာစင်းနဲ့တတ်ရမှအဲ့ဒီပုံကိုယ်တွေကို Raga Zrai ရှိတယ်လို့ပြောတာအဲ့ဒီပုံကိုယ်တွေကြတော့အတုပါ7ပါးပြီးရင်ကာယကတာတတိအားကတတိဆိုတာ32ခွတ်ထားတာပြောတာဟုတ်ပြီဦးဇင်းတို့ယောဂီတွေအများကြီးပဲဝင်တယ်ပါကမ္မထပေးပါလေအာနာပါနာပေးတာပဲကိုယ်ဘာစရာအာနာပါစရာကံပြီသမာဓိတာရဖို့မလဲဘူးယောဂီက9ယောက်ရှိတယ်ပဲဆိုပါစို့9ယောက်ဆိုတော့ Zrai တစ်ခုတည်းမဟုတ်ဘူးနော်မတူဘူးလေဒါပေမဲ့ပေးတာကမ္မထတစ်ခုတည်းပဲအဲ့ဆိုကိုကဇာနံဥပ္ပါဒိတိကိုမှတရားတရားမရှိဘူးမဟုတ်ရှိတယ်နော်ဒါပေမဲ့အဲ့တရားတရားကိုမှီပြီးတော့ဇံရဖို့အတွက်အလဲမှာကျင့်တဲ့အကျင့်ကမှန်ဖို့လိုသေးတယ်အဲ့ဆို Raga Zrai နဲ့ကြိုက်တဲ့ကမ္မထရှုရတယ်အတုပါ7ပါးတဲ့ကတစ်ပါးပါသမုကာယကတတတိ7မွေးညချေတဲ့လက်တဲ့စသည်ဖြစ်ပေါ့နော်အဲ့လိုမှတ်တဲ့အခါမှာပရိဘာဂနိမိတ်ပြီးတော့အပ္ပနာဘာဝနာခေါ်မှာပေါ့နော်
အပ္ပနဘောဆိုဇံပြောတာပဲအဲ့ဒီစင်တီရောက်သွားပြီဆိုရင်သူကဇံရမှာပဲဘယ်သူကအခြေခံတာလဲတတ္တတရားအခြေခံပြီးတော့ကိုယ့်ရဲ့စရိုက်နဲ့ကြိုက်တဲ့ကမ္မထံကိုယူပြီးကျင့်မယ်ဆိုရင်ဇာနံဥပ္ပါတိလူတိုင်းဇာရမှာပြောတာမဟုတ်တကယ်အဲ့ဆိုဒေါသကြည့်အောင်ဒေါသစရိုက်ကအပ္ပမညာ၄ပါးနေရတော်တော်ချင်းတာပဲเนาะဒါဒီမှာကာယကရတိတပါဒေါသစရိုက်ကြတော့အပ္ပမညာ၄ပါးမေတ္တာကရုဏာမုဒိတာဥပ္ပက္ခဒါတော့မှလူတိုင်းမေတ္တာပွားလို့ရတာမဟုတ်ဘူးလူတိုင်းကရုဏာပွားလို့ရတာမဟုတ်ဘူးဒေါသအာကြည့်တဲ့ပုဂ္ဂိုလ်ဆိုရင်မေတ္တာဆင်ပြေတယ်အိဒါအာကြည့်မစ္စယအာကြည့်မတူဘူးတရားနဲ့တရားဟုတ်ပြီနော်ဒါမှမဟုတ်တော့ဒေါသပဲပြောလိုက်တယ်အပ္ပမညာ၄ပါးပြီးတော့အယောင်ကမ္မထံအယောင်ပေါ့အယောင်ကမ္မထံ၄ပါးနီလာပိတာလောဒဩဒတာအဲ့ဒီ၄မျိုးနဲ့မှတင်တော့တာဇာနံဥပ္ပါတိတော့ပြောနေတာနော်ဇံရဖို့အတွက်တရားတရားရှိပြီလားယောဂီတွေကရိတမဝင်ခင်ကုသိုလ်စိတ်ရှိပြီလားတတ္တတရားတရားကျင့်တဲ့အခါမှာကုသိုလ်ဖြစ်ပါတယ်ဒါပေမဲ့ဇံမဖြစ်သေးဘူးဘာဖြစ်လို့စရယနဲ့ကမ္မထံမကိုင်လို့နောက်ထပ်လာမယ်မောဟစရနော်မောဟစရနဲ့ဝိတက်စရအာနာပါဏာပြီးရောအဲ့မှာဖြေပဲနောက်ထပ်သွားဆက်မလို့တော့ဘူးတတ္တစရရှိတယ်ပုရိစရရှိတယ်ဒီလိုစံလုံးတော့ပြီဒီမကြည့်တော့သိစေချင်တာကိုကရာဂစရမှတ်နေရတာအာနာပါဏအဲ့မလားကဲဘူးဝိပဿနာဆိုတော့ကြိုက်တယ်အခုပြောနေတာဝိပဿနာမဟုတ်သေးဘူးเนาะဇာနံဥပ္ပါတိဇာရဖို့ပြောအဲ့ဆိုတော့ကိုကကြိုက်တာကိုအကြိုက်နဲ့လိုက်ပြီးတော့ရှင်းရတယ်ဒါကကိုယ်အကြိုက်ပဲရာဂဆိုကိုယ်အကြိုက်ပဲကိုယ်ကြိုက်နဲ့ကြိုက်တဲ့ကမ္မထံယူပြီးကျင့်ရင်တစ်သမာဓိရလွယ်တယ်နှစ်ဇံရတယ်အဲ့ဆိုတော့ယောဂီတွေကလေတယောက်နဲ့တယောက်စရိုက်မတူကြဘူးမတူတော့လေပေးတဲ့ကမ္မထံတစ်ခုတည်းအာနာပါနတစ်ခုတည်းမောစရိုက်သမားနဲ့ဝိသေစရိုက်သမားတော့အဆင်ကိုပြေးလို့သမာဓိရတယ်တရက်နှစ်ရက်နဲ့သူကတော်တော်ဆင်ပြေနေပြီကိုကလေရုံးနေရတာ9ရက်6ရက်ဆင်မပြေသေးဘူးဘာလို့လဲကိုကကောင်းကောင်းမွန်မွန်နေခဲ့တဲ့ပုံကိုတရားထိုင်တဲ့နေရာမှာဆိုရင်ကောင်းကောင်းလေးထိုင်တယ်ပုံမှန်ကျတော့တိတဲ့တိုင်းပဲလေအဲ့ဆိုကိုကကောင်းကောင်းထိုင်တယ်ဆိုတခြားမဟုတ်ဘူးဒီမဲ့ကိုစရိုက်ကရာဂစရိုက်တမကြတော့အကောင်းလေးကြီးပဲပေးလို့မရဘူးမကောင်းတဲ့နေရာပေးရတယ်ဒေါသစရိုက်တမကြတော့ကောင်းတဲ့ဟာပေးရတယ်ဆိုလိုတာကတရားစခန်းမှာပေါ့နော်အလှကြိုက်တဲ့ပုဂ္ဂိုလ်အရှုပ်ပေးထားရတယ်အဲ့ဒါမှလေသူရဲ့စိတ်ထဲမှာဘဝဆိုဒီလိုပါလားအဲ့လိုတွေးတာဒေါသဆိုတော့တမကြတော့သူကဟိုအပြည့်မြင့်ဒီအပြည့်မြင့်မြင်မှာဆိုတော့အကောင်းကြီးပဲလုပ်ပေးထားအခန်းဆိုလည်းအကောင်းဒေါသဖြစ်เสียမရှိတော့အောင်ကိုလုပ်ပေးထားရတယ်ရာဂစရိုက်တမကြတော့ရာဂဖြစ်เสียမရှိအောင်ကိုလုပ်ထားပေးရတယ်ဒါပေမဲ့အားလုံး equal ဖြစ်နေရလေဒေတာအိမ်မှာဝင်လာအကုန်လုံးတူတူဆိုတော့တခန်းထဲမှာတင်ပဲလောဘသမားနဲ့ဒေါသသမားနဲ့မောဟသမားနဲ့အတွေ့သမားနဲ့၄ယောက်ယောဂီ၄ယောက်ဆင်ကိုပြေးလို့သူတို့အဲ့မှာလောဘသမားတော့မနေ့တမျက်စိလဲအလှိုက်ပြင်းလုံးနေရပေါ့နော်တတ်တရရဒေါသသမားဒါလုံးစက်မလို့ပါဘူးတရားမှတ်တယ်ကြည့်လို့ဆက်ရောက်တယ်မောဟသမားတော့မင်းတို့ဘာဖြစ်ဖြစ်ပါကိစ္စမတရားမှတ်ပြီးတာဝိရသမားတော့မင်းတို့ပြောတာပြောနေတာဒါရစင်မပြေပါဘူးကိစ္စဘာမှမသိဘူးမနေ့ကကြာဘာကြွေးမလဲမသိဘူးဒါတရားယူလာကြတာလေဇာတော့ရအောင်မယ်အဲ့ဆိုပေးတဲ့ကမ္မထံကအာနာပါနနေဟုတ်ပြီနော်မောဟသမနဲ့ဝိတ္တသမတော့အဆင်ကိုပြေးလို့ထိုင်ရတာအခန်းထဲမှာလည်းမဆိုင်ဘူးသူကတရားတော်ထိုင်နေတာမှာဟာတနိုင်နှစ်နိုင်ထိုင်ရင်သူကဘာမှဖြစ်ဘူးစေးပဲဒီနေ့တော့ရုံးနေရတယ်ဒါကဇရသမနဲ့ဒေါသဇရသမအဲ့ဒါရာဂသမဒေါသသမကျတော့မရတော့ကိုသူတို့လေးပြန်တွေ့တယ်ဒီနေ့ကပြောတယ်ဟာဒီတခါတရားထိုင်တာတိတ်ဆင်ပြေတာပဲငြိမ်းတာသမာဓိရလို့မင်းတို့ကငြိမ်းတယ်ပြောနေတာငါတို့လေရုံးနေရတာဒုက္ခရောက်လိုက်တာအဲ့ဆိုဘာဖြစ်တာလဲအားငယ်လာတယ်သူကတရားတူတူပဲ
ဘာဖြစ်လို့ငါတို့များတာလဲတကယ်သူနဲ့ကြိုက်တာဘေးမှာအဆင်ပြေတာလေဒါပေမဲ့သူနဲ့မကြိုက်တာပေးတာတော့ကိုဒီနေ့တော့ပြဿနာတက်ပြီငါတို့တော့ပါရမီမပေါင်းတဲ့သူပါရဲ့ကွာနောက်တစ်ခါကျမဝင်တော့ပြီးပြီပွဲပြတ်သွားတယ်ဇာနာဥပ္ပါဒေတိတော့ပြောတာနော်ဝေဒနာမဟုတ်ဘူးဒါကြောင့်မို့ဦးဇင်းတို့ကမ္မထမ်းပြတဲ့ဆရာတွေကလည်းဤစနေကတော်တော်ကိုလိုအပ်တယ်ဗျတော်တော်ကိုလိုအပ်တယ်ဦးဇင်းတို့ဘုရားမှာမဟုတ်တာရမ်းပြတဲ့လူကြီးလေဘုရားကြတော့တဲ့တန်းပြစ်တယ်တာဝကတွေခေါ်မှာပေါ့နော်ဧကတာဝကမဟာတာဝကပဂတိတာဝကအရိယတွေကြတော့မှန်ပြစ်တယ်ပုရုဇဉ်တွေကြတော့ရမ်းပြစ်တယ်ထီးရင်ထီးกว่าအဲ့လိုမျိုးအဲ့ဆိုထီးရင်ထီးဆိုမှနှစ်ယောက်ထီးပြီလေစင်ပြေးလို့သူတို့နှစ်ယောက်စင်ပြေးလေဟိုနှစ်ယောက်ကတော့ကဖြစ်လေပဲတခန်းနဲ့နေတာလေလူလေးယောက်ဟာဘလို့ဖြစ်တာလဲဟောပြီးငါတို့ဒီမှာတင်တဲ့ပူဆိုသေးငါတို့တီးမော့ဘူးတွေးလေနေတဲ့နဲ့အခုတို့များနေသူတို့အဲ့ဇာနာဥပ္ပါဒိတွေနေနေတာဆိုတာတွေကပြက်လာဒီတရားတရားကိုခိုင်မာဖို့အတွက်စရိုက်ပြရမယ်ပြီးတော့ကမ္မထံပြရမယ်အဲ့ကမ္မထံသိအောင်လည်းမရဘူးစနစ်ကြကြသူ့မှာရှိပြီးသားဝိတုဒ္ဓိမဲ့တက်ဖို့တဲ့လူတွေအားလုံးသိတယ်ဒါကြောင့်မို့တရားမှတ်ချင်တယ်ဆိုရင်ပေါ့နော်ဆရာလို့ပဲပြောဆရာနဲ့မှတ်မယ်ပဲပြောစနစ်ကြောင်းသင်ခဲ့ပါတက္ကသိုလ်တွေမှာတက်တဲ့လူတွေသိသားပဲဆရာနဲ့တိတိကျကျသင်တာတော့မှတကယ်လက်တွေ့မှာလေအစင်မပြေဘူးအခုကမဟုတ်ဘူးဘာမှသင်မလာတဲ့လူတရားကိုဆရာနဲ့ခိုင်းလိုက်တော့ကမောက်ကမကိုယူကရနောက်ဆိုရင်သူကဘာဖြစ်သွားဒီရတာအစင်မပြေဘူးနောက်ရတာကြိုက်တယ်လို့ရှာစရိုင်းနဲ့ကမ္ဘာမကတ်တဲ့သူကဘာမှအစင်မပြေဘူးရတာတာကုန်သွားတာဒီမှာနိုင်ငံမှာရှိတဲ့ရတာအကုန်လုံးဝင်ဖူးတယ်ဆရာအားလုံးကနာသူတို့ဘာမှအစင်မပြေအဲ့တော့မေးတယ်ရှင်းပြဘယ်ရတာကောင်းဆုံးလဲအဲ့လိုရတဲ့အဲ့ရတာကောင်းဆုံးပေါ့ဟုတ်တယ်လေဘယ်ရတာကောင်းဆုံးလဲအော်ဒုက္ခပဲကိုယ်နဲ့ကြိုက်တဲ့ကမ္မထမ်းကိုရှုနိုင်အကောင်းဆုံးလို့ပြောတာအဲ့ဒါကြောင့်ဦးဇင်းတို့ဝင်တဲ့ခါမှာဆိုရင်လေကိုယ်နဲ့ကြိုက်တဲ့တရားကိုဟောမှကိုကကြည့်ဆိုင်တယ်ကိုယ်နဲ့မကြိုက်တဲ့တရားကိုဟောတဲ့အခါမှာဒီသွားဆိုင်နေတာဟာစိတ်ကိုပြန်လွင်စေတယ်ဦးဇင်းတော်ဂိမ်းဆိုင်ကိုဒါဆရာဆိုရတာလည်းမဟုတ်ဘူးရိတ်တာတစ်ခုမှဆိုရင်တရားပြဖို့ကအများကြီးတယောက်တည်းမဟုတ်ဘူးတယောက်တက်လာလိုက်တယောက်ဟောသွားလိုက်ဟောတယ်ဦးဇင်းတော်မနာဘူးဘာဖြစ်လို့လဲကိုသိပိသားတရားတစ်ခုနာစရာမလိုသမာဓိယူပြီးတော့ကိုထူထောင်သွားမယ်ပြီးတော့သူပြီးတဲ့ကမ္မဋ္ဌာန်းနဲ့ကိုယူချင်းမှယူပါဘာဖြစ်လို့ကိုကြောင့်ကိုသိဆုံးသမာဓိထူထောင်မှုပြောတာပါသမာဓိထူထောင်မှုနော်ဒါကဥပဒနာနောက်မှလာဒါဆိုအာနာပါနဆိုတာလူတိုင်းနဲ့တင့်တော်လားဆိုတော့မတင့်တော်ပါမောဟသမမုဒ္ဒသမဒါဆိုရင်ဘာဖြစ်လို့ပေးတာလဲဖေကမတင့်တော်ပဲနဲ့မှန်တယ်သူကဇံရဖို့ရည်ရွယ်တာမဟုတ်ဘူးဉာဏ်ရဖို့ရည်ရွယ်တယ်ဆိုရင်အာနာပါနပေးရတယ်ဟုတ်ပြီနော်ဒါဆိုရင်စမ်းကြည့်အောင်ဇံရနည်းတော့မတင်တော့ဘူးလေရပြီဒီလောက်ဆိုရင်ဘာဖြစ်လို့သမာဓိမရတာလဲဘာဖြစ်လို့ဇံမရတာလဲဆိုတော့သိအောင်ဆိုတော့လင်းလို့ပြတာနော်ဒါဗုဒ္ဓစာပေမှာပါပြီးသားနော်ခဏကြာကိုယ်ကကြံဖိုင်တော့မဟုတ်ဘူးကြံဖိုင်တော့စရာမလိုဘူးအဲဆိုရင်တရားရှိပြီးတော့မှန်ကန်တဲ့တရားကိုအမှန်နဲ့ကျင့်မယ်ဆိုရင်အဲ့တရားကဇာနံဥပ္ပါဒေတိပရမဇံဒုတိယဇံတတိယဇံစတောရဇံပိစမဇံတိရစင်နိုင်တယ်တဲ့အဲဆိုရင်စတောရဇံပိစမဇံဆိုရင်ပရမဇံတိတန်ရတဲ့ကမ္မထံကိုယူလို့မရဘူးဆိုပါစို့အာနာဒီဟိုပါပေါ့အတုပ7ပါးနဲ့ကာယကတ္တတတိယလေသူကပရမဇံပဲရတာဒုတိယဇံတတိယဇံမရဘူးအဲ့ဆိုပရမဇံကိုရမယ်ကမ္မထံကိုရှုပြီးတော့ငါဇံအောင်လို့ရခြင်းတယ်လို့ပြောလို့မရပြန်ဘူးအဲ့ကြောင့်ဇံအောင်လို့ရခြင်းတယ်ဆိုရင်ဇံအောင်လို့ရစေနိုင်တဲ့ကမ္မထံရှုရတယ်အဲ့ဆိုကြည့်အောင်အာနာပါနပေါ့နော်အာနာပါနဝင်ထွက်ဇံရောဝဒနာဥစဉ်တော့ကြည့်မယ်ဟုတ်ပြီနော်ပရမသမထဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တိုင်းသိပါထွက်တိုင်းသိပါအပုံမလုံးရှင်ပြန်ဘာထုမှလာမှမို့လို့လဲဒါကိုပြောမှကိစ္စမဟုတ်ဘူးကိုလို့ပါတရားမတက်ခါမှာထူးဆန်းတာလားဆရာလောက်ရှိတယ်ကိုလို့ရှိတယ်တရားလောက်ရှိတယ်
ဆရာလောက်ကနီးမှန်လမ်းမှန်နဲ့ကျင့်နှံ့အောင်သင်ပေးရတယ်ကိုလောက်ကအဲ့ဒီပေးထားတဲ့ဒီတိုင်းကျင့်ရတယ်တရားလောက်ကကျင့်တဲ့တိုင်းပြန်ပေးတယ်အဲ့ဒါကိုယောဂီတွေကနေပြီးတော့လေဘယ်တော့ရမှာလဲဘယ်လိုရမှာလဲတော့မေးရတယ်အကျွေးတောင်းတာမဟုတ်ဘူးနော်တတိထားဖို့တရားရှိတဲ့ပုဂ္ဂိုလ်တရားဘယ်သူမှမေးစရာမလိုဘူးလုံးဆက်ရှိတာတော့အဲ့ဆိုရင်ဝင်တိုင်းတိပါထွက်တိုင်းတိပါဟုတ်ပြီဒီရောရာဂသမနေဗျာအဲ့ဝင်တိုင်းတိပါထွက်တိုင်းတိပါဆိုတာ ਨੇ ဒီရောဇံရမှာမို့လို့လားဇံအတွက်ပြောနေရမို့ဒီမဲ့ညံတွက်လာမယ်အဲ့ဆိုတော့ပထမဆုံးအခြေခံနေနဲ့သမာဓိအောင်ထူထောင်လိုက်တယ်ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တိုင်းတိထွက်တိုင်းတိဝင်တိုင်းတိထွက်တိုင်းတိဆိုတော့မြင်တာကြားတာနားတာစားတာထိတာတိတာအကုန်လုံးဘာမှကိုယ်စက်တော့မရှိတော့ဘူးဝင်တာထွက်တာတစ်စုံနဲ့ရှိတယ်ဒါနဲ့မလုံတော့ဘူးဝိပဿနာကိုမယ်ဝိပဿနာဆိုတဲ့စကားကလေဝိပဿနာတဲ့ဝိဆိုတာအိစ္ဆဒုက္ခအနတ္တပဿနာဆိုတာကသိတာမမြဲပါလားဆင်းရဲပါလားပြီးတော့ကိုယ်သဘောတိုင်းမဖြစ်ပါလားဆိုအချက်၃ချက်ကိုကြည့်တဲ့အခါမှာအဲ့ဒီအချက်ကဘယ်မှာရှိတာလဲဆိုတာပြန်ကြည့်ရတယ်အဲ့ဒီအချက်၃ချက်ကယောသမုတ်နာအဲ့ဆိုဝင်ထွက်ဆိုတဲ့စကားလုံးကယုံနာမဟုတ်ဘူးပညာခေါ်တယ်ပညာကဘယ်တော့မှဉာဏ်မရဘူးတမာရီရစီတယ်ခက်တာကအခုရှုတဲ့ပုဂ္ဂိုလ်တယောက်ကရာဂစရရှိတယ်ဆိုပါစို့ရာဂစရရှိပြီးတော့အာနာပါနရှုနေတယ်ဇန်လည်းမရဘူးဉာဏ်လည်းမရဘူးဘာဖြစ်လို့ဉာဏ်ရဖို့အတွက်သူကပရမန်ကိုသွားရမယ်ဇန်ရဖို့အတွက်သူနဲ့ကြိုက်တဲ့ကမ္မထံဖြစ်ရမယ်ကံဆိုကျင်တော့သူနဲ့ကြိုက်တဲ့ကမ္မထံမဟုတ်တဲ့အတွက်ဇန်မရပြန်ဘူးသူရှုမှတ်နေတာဝင်ထွက်ပညာပဲမှတ်နေတယ်ဉာဏ်လည်းမပေါ်ဒါဆိုရှင်မဒီရောဘာလို့မှတ်တော့မှာတော့မှတ်တာတော့အကုသိုလ်ဖြစ်တာနဲ့ဆိုင်ကုသိုလ်ဖြစ်တာတော်သေးတာပေါ့အခုကုသိုလ်တိုးတာပြောတာလေဒါဆိုဒီရောမှတ်တဲ့ကံဘယ်လိုမှတ်မလဲပထမဆုံးပညာကိုအခြေခံပြီးယူလိုက်တဲ့အခါမှာသမာဓိရလာပြီကိုယ်သိဆုံးမှာခက်တာကလေယောဂီတွေအားနဲ့ချက်ကကိုတီးဖို့ဆိုတာတဲ့ဆရာတင်ပေးတာကိုစောင့်နေတာအဲ့ဆိုရင်ကိုကတရားထိုင်လိုက်ပါပြီတဲ့တနင်္လာထိုင်နေဆိုပါစို့မိနစ်30အတွင်းမှာကိုယ်သမာဓိရနေပြီဆရာကိုစောင့်နေမှာလားအဲ့ဆိုမိနစ်30တခါဖြစ်သွားမှာသမာဓိရပြီဆိုတာ ਨੇ ကြောင်းလို့ရတဲ့နည်းတွေရှိတယ်ကြောင်းပြရတယ်ဒါကြတော့အတွေ့အကြုံပေါ့နော်ဟုတ်ပြီဝင်ထွက်ရှုကမှကိုယ့်စိတ်ကဘယ်မှမပြေးတော့ဘူးနာသီဝမှာပဲကန့်နေပြီဆိုကိုတိပြီဆိုရင်ကြောင်းတော့ဘာဖြစ်လို့ကိုကရာဂစရသမားဖြစ်တဲ့အတွက်ဆံရဖို့ကိုလို့မဟုတ်တော့ညောင်ပြောင်းမယ်ဘယ်လိုပြောင်းမလဲဝင်ထွက်ရဲ့တဘာဝဥစဉ်သိရတယ်ဒါကလူတွေသတ်မှတ်ထားတာလေဝင်ထွက်ရောဥစဉ်တို့ကြည့်အောင်တွန်းကန်တဲ့သဘောအဲ့ဆိုရင်မှန်တဲ့ပုဂ္ဂိုလ်ကနာမည်ကိုဖြောက်ပြရတယ်စိတ်ထဲမှာနာမည်မထားနဲ့ဥစဉ်တော့ကြားနေကြဆိုတော့ဝင်တယ်ထွက်တယ်အဲ့ဒီကစိတ်ထဲမှာဆွဲနေတာအဲ့ဒါပညာခေါ်တယ်လူတွေသတ်မှတ်ထားတဲ့သတ်မှတ်ချက်တစ်ခုအဲ့ဒါကိုဖြောက်ပြလိုက်အဲ့ဒါသဘာဝကိုသိအောင်ကြိုးစားရတယ်သူရဲ့သဘာဝဘာလို့လဲရှင်းလေးသဘာဝတောင်းပြီးထွက်နေတာပဲလေသူ့သဘောကိုသူသိဟုတ်ပြီနော်အဲ့ဆိုရင်ရုံနဲ့ပေါ်လာလိမ့်မယ်တွန်းကန်လှုပ်ရှားမှုဟာရုပ်သိမှုဟာနာဒါပဲတွန်းနေတာသိနေတာလေမသိဘူးလားမေးကြည့်ပါလားဝင်တာတော့သိနေသေးတာထွက်တာမှသိနေသေးတာကြီးကိုဒါပေမဲ့ဝင်တာထွက်တာသိရုံနဲ့မဖြစ်ဘူးတွန်းကန်တဲ့သဘောလေးကိုသဘောသိမှာနော်သဘောအဲ့ဒါမှဓာတ်ခေါ်တယ်ဒါတို့သဘာဝသိမှာဓမ္မဖြစ်မှာအဲ့တော့တွန်းကန်တဲ့သဘောလေးကိုသိနေတဲ့သိတွန်းကန်တာနဲ့သိတာမတူတွန်းကန်တာတခြားသိတာတခြားဟုတ်ပြီနော်ပြောင်းမလို့ဒီဘက်ပြောင်းအာနာပါနာပဲအဲ့ဆိုသူတို့တော်တော်ဆင်ပြေသွားပြီဒီယုံနဲ့ကိုရှုတဲ့ပုံကစရိုက်မလို့ရာဂဒေါသမောဟမလို့သူကဉာဏ်ကိစ္စမလို့အဲ့ဆိုတော့သူကတွန်းကန်တဲ့သဘောကိုသိနေတာတွန်းကန်တာတခြားသိတာတခြားနောက်ပဲကြတော့လေကွက်ပြခြားနာသိလာတယ်တွန်းကန်လို့သိတာမတွန်းကန်ရင်မသိဘူးအဲ့ဆိုတွန်းကန်တာတခြားသိတာတခြားအပြင်
တွန်းကန်နေလို့သိတာတွန်းကန်တာကရုပ်သိတာကနာပရမတ္တဆင့်သိသွားတယ်ဒီနေရာရောက်ဖို့လည်းပြောနေတာမရောက်သေးဘူးဒါမရောက်သေးဘူးသူကပါလေအိသဒုက္ခအနတ္တကိုဝိပဿနာမှာဝိပဿနာဝိကအိသဒုက္ခအနတ္တပဿနာကသိတာသို့မဟုတ်ရှုတာမရောက်သေးဘူးဒီအဆင့်မရောက်သေးဘူးဝိပဿနာမရောက်သေးဘူးယောဂီတော်များများကပြောကြတယ်ဝိပဿနာရှုတယ်ဘယ်ကဝိပဿနာတော့ရှုလို့ရမလားယုံနာရှုရတာဟုတ်ပြီနော်အဲ့ဒါပရမတ္တဆင့်ကတွန်းကန်လှုပ်ရှားတာကိုသိနေတာတွန်းကန်တာကတခြားသိတာကတခြားတွန်းကန်တာဒီရုပ်သိတာကနာပရမတ္တဆင့်အဲ့လိုသိနေနောက်ပိုင်းကြတော့ဘာဖြစ်လဲဆိုတော့တွန်းကန်လို့သိတာတွန်းကန်တာကအကြောင်းသိတာကအကျိုးကျောင်းနိုင်ငံကနေပြောင်းပြီအကြောင်းအကျိုးတွန်းကန်လို့သိတာလေမတွန်းကန်ရင်မသိဘူးထိလို့သိတာလည်းမထိမသိဘူးအဲ့ဒါပေစယာဘရိတ်ကခေါ်တယ်ပေစယာဘရိတ်ကညံဒါကနာမရူပပရိစေတာညနာနဲ့ရုပ်ကွဲသွားတာအဲ့တခုကပေစယာဘရိတ်ကဒါပြီးရင်လာပြီအဲ့ဒီလိုမျိုးတွန်းကန်တာကအကြောင်းသိတာကအကျိုးတွန်းကန်တာအကြောင်းသိတာအကျိုးသိတိုင်းပျောက်နေတာဟုတ်ပြီနော်သိတိုင်းပျောက်နေတာအိုးဘာမှမကြလိုက်ဘူးသိတာနဲ့ပျောက်အိုးမမြဲပါလားရပြီတလုံးမယ်အဲဆိုဝိပဿနာဖြစ်သွားတယ်ဒါဝိပဿနာပဲအိုးမမြဲပါလားကိုကနေတော့ဆုံးဖြတ်တာမဟုတ်ဘူးနော်ဉာဏ်ကသိသွားတယ်ပြောတာကိုကနေတော့ဒါမမြဲပါဘူးဘယ်ကလာရမှာတော့ဒါဉာဏ်ကိစ္စမဟုတ်ဘူးနော်အဲကြောင့်တတ္တဥပနိတယဝိပဿနာဥပ္ပါဒိတိဝိပဿနာလည်းဖြစ်စေတယ်ဇံဖြစ်စေတဲ့အတွက်ဝိပဿနာဖြစ်စေတဲ့အတွက်ဘာအကျိုးရမှာလဲအကျိုးရှိသေးတယ်ပြဒါမယ်နော်အဲဆိုပရမတ္တဆင့်ကသတ္တဥပနိတယဒါနံတိတိကာယကံနဲ့ဒါနလုပ်လိုက်တယ်ပြီးတော့သတ္တဥပနိတယသီလသမာဓိတိဥပဒရကမံကရောတိကာယကံဝစီကံထိုက်ပြီးတော့သီလဆောက်နေတယ်ကျန်တာကမနောကံကျန်နေတယ်တတ္တဥပနိတယဇာနံဥပ္ပါဒိတိတရားတရားကိုအခြေခံပြီးတော့ဇံကိုဖြစ်စေတယ်ဆိုတော့တမထအားထုတ်တယ်ပြီးတော့တတ္တဥပနိတယဝိပဿနာဥပ္ပါဒိတိဝိပဿနာတရားကိုကျင့်ကြံကြုတ်ကိုပွားများအားထုတ်တာဟုတ်ပြီနော်ဝိပဿနာဖြစ်ဖို့ဒီနေ့အခြေခံကိုကြော်ရတယ်နာမရူပပရိစ္ဆေဒနဲ့ပိစ္ဆေပရိက္ခဟောင်းမှာမကြော်ပဲနဲ့သမဏခေါ်တဲ့အိသဒုက္ခအနတ္တကိုတွေ့ကုန်တွေ့ဘူးအဲဉာဏ်စင်ပဲဘယ်လိုသင်မှုတယ်ပြီးတော့မှသင်ပါဝိတ္တရိမေကိုသင်ပါပြောပြီးသားဒါဥစဉ်တို့လုံးနေတဲ့အလုပ်ပဲလေဗမာတွေလေးရိတ်တာဆိုရင်သူတို့တော့ဝင်တယ်သူတို့ပဲရှိတယ်တရားနာသူတို့တော့နာသူတို့ပဲရှိတယ်နှမျိုးကောင်းတာပေါ့နော်ကိုယ်သတ္တတရားတစ်ခုကိုနောက်ထပ်လာလိမ့်မယ်သူတဆိုတာအဲ့တတ္တတစ်ခုတည်းနဲ့ရှေ့ကိုတိုးရတာနည်းနည်းခက်တယ်ဆိုရင်နောက်ထပ်ပြန်ကိုရတယ်သူတကိုထားပါခဏအဲ့ကျူပြောလို့ဖြစ်မှာဆိုတော့ရမယ်နော်ဥပဒရကမံကရောတိဇာနံဥပ္ပါဒေတိဥပဒနာဥပ္ပါဒေတိဇံရပါပြီနော်ဝိပဿနာဥပ္ပါဒေတိဝိပဿနာကိုပွားလို့ဘာရမှာမို့လို့လဲလာမယ်ဝိပဿနာပွားရင်မေဂံဥပ္ပါဒေတိဒါပဲဒါအကျိုးပဲဝိပဿနာမပွားသေးဘတ်တော့မှမဲ့ဖို့မရအောင်ကြိုက်သလိုဇံကိုရနေပြီစေအဲ့ဆိုဇံဘာကြောက်ရတာလဲ1 5 ပါးသီလကြောင့်လည်းဖြစ်မယ်2 10 ပါးသီလကြောင့်လည်းဖြစ်မယ်ဆိုလိုတာသီလကိုအခြေခံမှာတမာရီရတာဒါကသီလဒါသမာဓိဒါမှနော်ဇံကိုတမာရီကိုသုံးထားတယ်လာမယ်နောက်ထပ်ပညာသီလသမာဓိပညာသုံးခုစလုံးကိုတတ္တတရားနဲ့ရအောင်လုပ်ယူလို့ရတယ်သီလသမာဓိပညာသုံးခုကိုဘုရားကသာသနာတဲ့ဟုတ်ပြီနော်ရမယ်နော်အဲ့ဆိုရင်ဝိပဿနာပွားမှာတနည်းပြပြောမယ်ဆိုရင်ခုနကဦးဇင်းတို့ပြောခဲ့တယ်လို့ပေါ့နော်အနေစာဒုက္ခအနတ္တသုံးခုစလုံးမြင်ရမလို့နော်တစ်ခုမြင်ရပြီအော်မမြဲပါလားမ
မြဲပါလားသိရင်ရှင်မြတ်ဘာထုမှမို့လို့လေတရားကအဲ့ချိန်မှာဆိုတရားဆွဲခေါ်သွားပြီမမြဲတဲ့သဘောတရားအလုံးဒီဖြစ်ပြီးပြည့်နေပါတယ်ဒါကြတော့ဥဒိယဗေဒဥဒိယဗေဒလို့ခေါ်တယ်ဖြစ်ပြီးပြည့်ရုံမကဘူးအပြည့်တက်တက်ရှိတယ်ဒါပင်ကလို့ခေါ်တယ်အဲ့ဉာဏ်တွေကတဖြည်းဖြည်းနဲ့တိုးတက်လာတဲ့ခါမှာနောက်ဆုံးအနုလောမဉာဏ်လို့ခေါ်တယ်အနုလောမဉာဏ်ရောက်ပြီဆိုရင်မပူနဲ့ပရိကံဥပ္ပစာအနုလောကိုယ်ရဘူးဒါနိဗ္ဗာန်ကိုအောင်ပြုပြီတဲ့အဲ့ကိုယ်တော်ကိုပြင်လာမယ်မဲ့ပဲအဲဦးဇင်းကြော်ပြောလိုက်တယ်ကြော်ပြောတယ်ဦးဇင်းပါဠိထဲမှာကိုကြော်ပြောတာနော်ဝိပဿနာဥပ္ပါဒေတိမေဂံဥပ္ပါဒေတိတဲ့ဝိပဿနာကိုသာတကယ်အားထုတ်မယ်ဆိုရင်ရလာမယ့်ကျိုးကမဲ့ပဲဘာဝအခြေခံတာလဲတတ္တာဒါကြောင့်မို့ပုရိမာကုသလဓမ္မပိစိမာနံကုသလနံဓမ္မနံဥပါဒေတရားပိစိနံပိစိယောပြီးတော့နောက်ထပ်လာမယ်ပုရိမာကုသလဓမ္မပိစိမာနံကုသလနံဓမ္မနံမဲ့ဆိုကုသပဲဟုတ်ပြီနော်ကုသလဓမ္မနံဥပါဒေတရားပိစိနံပိစိယောဒါကြောင့်တတ္တတရားတစ်လုံးကဘလော့ဆွမ်းတယ်အရိယာမှာဖြစ်စေတယ်ဒါပေမဲ့ तू ကဖြစ်စေတယ်ပြောတာနော်ဖြစ်တော့မှာကို तू ဖြစ်စေမယ်ပဲပြောတာမင်းဖြစ်မယ်လို့ပြောတာမဟုတ်ဘူးဖြစ်ချင်းလို့ဒါကြောင့်မို့ဒါနလုံးနေုံနဲ့မဲ့ဖို့ရမယ်လို့မစင်စားနဲ့သီလဆောက်ပြုံနဲ့မဲ့ဖို့ရမယ်လို့မစင်စားနဲ့တရားကျင့်နေုံနဲ့မဲ့ဖို့ရမယ်လို့မစင်စားနဲ့မဲ့ဖို့ရတဲ့အကျင့်ကိုကျင့်မှရမှာအဲကြောင့်တကယ်ကိုအခြေခံလိုပါတယ်ယောဂီတွေကလေတရားကိုထိုင်ဆိုလို့ထိုင်လိုက်တာပဲရှိတယ်ဇံရဖို့အတွက်ထိုင်နေတာလားမဲ့ဖို့ရဖို့အတွက်ထိုင်နေတာလားဆိုသူကိုယ်တိုင်မသိဘူးဥစ္စာဘယ်လိုဘာလုပ်ပြရမှာဘာမှလုပ်ပြလို့မရဘူးနောက်ထပ်ကြံသေးတယ်အဘိညာဉ်ဥပ္ပါဒိတိတဲ့ဒီတရားလေးကတော်တော်စွမ်းတယ်ပေါ့နော်အဘိညာဉ်ဥပ္ပါဒိတိဘိညာဉ်ဥပ္ပါဒိတိဘိညာဉ်ဆိုတာမြေရှိုးမိုးပြန်တာဟုတ်ပြီနော်ဒီအဘိညာဉ်ကဘာကြောင့်လဲဇာနံဥပ္ပါဒိတိမှာပရမေဇံဒုတိယဇံတတိယဇံစတုတ္ထဇံပစ္စမဇံရူပဇံ၅ပါးပြီးတော့နောက်ထပ်ကျန်သေးတယ်အာကာသနိဇာယတနာဝိညာဉ်နိဇာယတနာအာခိဇံယတနာနေဝပညာနာယတနာဒါအရူပဇံ၄ပါးအဲ့ဒီဇံအလုံးကိုဇာနံဥပ္ပါဒိတိဇံလို့ပဲပြောတာနော်အဲ့ဒီဇံအလုံးပြည့်စုံသွားမှအဘိညာဉ်ရမှာဒါမဲ့လူတိုင်းမရသေးဘူးဇံကိုရတာမှန်ပေမဲ့အဘိညာဉ်ရချင်မှရတာဘိညာဉ်ရဖို့တော့ဘာလို့လဲဆိုတော့တေးတဲ့ဖရာတဆူဆူလက်ထက်မှာစုပန်ခက်ဖူးရင်စုပန်ခက်ဖူးရင်ပေါ့နော်တခုနောက်တစ်ခုကအဘိညာဉ်ရကျင်တဲ့စန္ဒပြင်းပြလုံးရင်အဲ့ဒီချက်နဲ့ပြည့်စုံမှာကြားမယ်နော်ဒါဆိုရင်အဘိညာဉ်ရဖို့တော့အခြေခံပါလို့ဆိုရင်ဇံလို့လေဇံရဖို့တော့အခြေခံပါလေတတ္တတရားဒါကြောင့်တတ္တတရားကိုသူပြောလိုက်တယ်တတ္တဥပါဒိတာယအဘိညာဉ်ဥပါဒိတေအဘိညာဉ်ရပါတယ်ဇံနဲ့ဉာဏ်နှစ်ခုပေါင်းရင်နောက်ထပ်လာမယ်သမာပတ်တေဥပါဒိတေသမာပတ်တေဥပါဒိတိသမာပတ်ဝင်လာတာသာနာသမာပတ်ရှိတယ်ဖလားသမာပတ်ရှိတယ်ဇံဝင်စားတာရှိမယ်ဖို့ဝင်စားတာရှိမယ်ဟုတ်ပြီနော်အဲဆိုရင်တေဒါနာနဲ့၅ပါးသီလ၃၈ပါးသီလ၄ဇံ၅ဥပဒနာ၆မေခွန်ဘိညာဉ်၈သမာပတ်တတ္တတရားတစ်ခုကအကျိုးရှင်မျိုးပြီးနိုင်တယ်ဒါပကတုပနေတရားပဲဒါကြောင့်တတ္တခိုင်လေတရားကဉာဏ်လေးပဲဒါပေမဲ့တတ္တတစ်ခုရှိအောင်လည်းအကုန်ပြည့်စုံမပြောတာမဟုတ်နော်နောက်မှပြောတာလည်းမတူဘူးဒေတိပေးမယ်သမာဓိတွေဆောက်ပြရမယ်ကရောတိဆောက်ပြရမယ်နောက်ထပ်လာကြတော့ဥပ္ပါဒေတိဖြစ်စေတယ်ပြောတာမတူတော့ဘူးနော်ဖြစ်စေတယ်ဘာလို့မှာဖြစ်အောင်လုပ်ရမယ်ရှင်းလေးအဲကြောင့်ဇာနာဥပ္ပါဒေတိဥပဒနာဥပ္ပါဒေတိမေဃံဥပ္ပါဒေတိအဘိညာဥပ္ပါဒေတိသမာပတ်တေဥပ္ပါဒေတိဒီကောင်ဥပ္ပါဒေတိပဲတရားတရားသာရှိပါစေတဲ့ဘာမဆိုဖြစ်နိုင်တယ်ဒါပေမဲ့အဲ့တရားတရားကိုမြည်တော့ဘာမဆိုဖြစ်အောင်တော့လုပ်ပါတဲ့
အဲ့မှာဆိုတော့အဲ့တရားတရားကိုပြီးတော့လေဒါနနဲ့သီလပြောနေတာရပိုင်ခွင့်ကြည့်လိုက်ဇန်ရနိုင်တယ်ဝိပဿနာလည်းဖြစ်နိုင်တယ်မဲ့လည်းရနိုင်တယ်အပင်ရင်လည်းရနိုင်တယ်သမန်ပတ်လည်းရနိုင်တယ်ကိုယ့်ရဲ့ရပိုင်ခွင့်ကိုကြည့်အောင်ဒါနသီလနှစ်ခုပဲရတာမဟုတ်ဘူးသဘောပေါက်ဖို့နော်အဲ့ကြောင့်ဘုရားကတရတရားနဲ့ပြည့်စုံဖို့ခက်တယ်လို့ပြောတာဒါပဲတတ္တာမပတ္တိတရားတရားနဲ့ဖြစ်ဖို့မလွယ်ဘူးတဲ့တရားတရားဖြစ်တာတော့ရှိတယ်တရားတရားဖြစ်တော့ဘာဖြစ်လဲဒါနလုပ်တယ်တရားတရားဖြစ်တော့သီလဆောက်တည်တယ်တရားတရားပြည့်မသွားဘူးဒါအပြည့်ပြည့်သွားပြီစုစုပေါင်း၈ခုရှိတယ်ပြည့်သွားပြီအဲ့ဒါဘာလို့ရှင်းတယ်မရှိတော့ဘူးဖျားလဲဒီကျိုးအကုန်မရသွားတာဘယင်ရတယ်တမပတ်ရတယ်ဒါနကအရင်ကလည်းလုပ်ခဲ့တယ်သီလကစောက်တည်ပြီးသားဇံရပြီးသားမရပြီးသားဖွေရပြီးသားအကုန်ရပြီးသားဒါလောကီလောကုတ္တရာပြည့်စုံကျိုးကိုပေးနိုင်တာဒီတတ္တာအဲ့ဒါတတ္တတပ္ပတိတရားတရားပြည့်ဖို့မလွယ်ပါဘူးတရားတရားဖြစ်တာလည်းမလွယ်ဘူးပေါ့နော်ဒါပေမဲ့ဖြစ်လွယ်တယ်ဖြစ်လွယ်ရင်ပြက်လွယ်တယ်အဲကြောင့်ဦးဇင်းတို့ဘာလုပ်ရလဲဖြစ်နေရတယ်ဖြစ်ရင်ပြည့်မှာပေါ့နော်ကြိုးစားကြည့်ပါဒါကုသိုလ်ကကုသိုလ်ဖြစ်စေတဲ့အရာတစ်ခုနောက်ထပ်ကြံသေးတယ်တရားတရားတစ်ခုကပဲကုသိုလ်ဖြစ်စေတာမဟုတ်ဘူးဒီနေ့တော့မပြီးဘူးလေလက်ဖန်ဦးဇင်းတို့လာမှာပေါ့နော်ဒါပေမဲ့ဒီနေ့အများကြီးပြောလိုက်တာတခြားမဟုတ်ဘူးနောက်ထပ်ပြောစရာကခေါင်းစည်းလေးကိုပြောင်းပေးအောင်ပဲကြံတဲ့အားလုံးတူတူပဲကျမ်းမဲ့ကျိုးအားလုံးတူတူပဲခေါင်းစည်းပြောင်းပေးမယ်မနေ့ကကြားတယ်ဒီနေ့ကတတ်တာတလို့အကျိုးကဒါနာ၅ပါးသီလ၈ပါးသီလဇံဝိပဿနာမဲဘေညင်သမဘတ်ဒါလေးတော့ရအောင်လုပ်ထားပါဟုတ်ပြီနော်မနေ့ကကြားဦးဇင်းတို့ထပ်ပြောပေးမယ်ဒါတော့မဟုတ်တော့ဘူးနောက်တစ်မျိုးပြောင်းပြီးပြောပေးမယ်အကျိုးကတော့တူတူပဲအကြောင်းတော့ကွာပါမယ်နော်အဲ့ဆိုရင်မရနိုင်စရာအကြောင်းမရှိဘူးဗျခုမှတရားတရားရှိပြီးသားပဲအဲ့တရားတရားအသုံးချတဲ့နေရာမှာကွဲသွားတာရဲ့အသုံးချတာပုံစံမကြတာရဲ့အကြောင်းပြည့်စုံတဲ့အကျိုးကိုဦးဇင်းတို့မရတာပါနော်အဲ့ဒါကြိုးစားပါမရစရာအကြောင်းမရှိဘူးမရစရာအကြောင်းမရှိဘူးရနိုင်ပါမလားဆိုတဲ့စကားသတ္တတရားမရှိတော့ပါပဲသတ္တတရားရှိတဲ့ပုဂ္ဂိုလ်တရားကရနိုင်ပါမလားဆိုတဲ့စကားသူမပြောဘူးအဲ့ကြောင့်တတ္တနဲ့ဝိသေကိစ္စဆက်ချက်ပဲဝိသေကိစ္စတန်တရားရှိတဲ့ပုဂ္ဂိုလ်တရားမှာတတ္တယုံကြည်မှုမရှိဘူးယုံကြည်မှုရှိတဲ့ပုဂ္ဂိုလ်မှာဝိသေကိစ္စတန်တရားလုံးဝမရှိပါဘူးအဲ့ကြောင့်တတ္တတရားရှိခြင်းအောင်မဆောင်ပါနဲ့တတ္တတရားရှိအောင်ကြိုးစားပါရှိခြင်းအောင်ဆောင်ရင်အမြဲတမ်းတန်တရားဝင်လာလိမ့်မယ်အကျိုးဆိုပေးကောပေးလို့လားဒီဘဝမှာကုသိုလ်လုံးနေခုတည်းမပေးသေးဘူးလားလို့မေးလာပြီးဆိုတဲ့ကဒီလိုပဲတတ္တတရားမမှန်တဲ့အတွက်ဥပနေတရားအာကြည့်တဲ့မိရတခုတော့ဖြစ်လာမှာမဟုတ်ဘူးဦးဇင်းတော်တန်ត្រာအတွက်အာကြည့်တဲ့မိရဖြစ်ဖို့အတွက်ထပ်ပြောပေးနေတာနော်အဲကြောင့်ကြိုးစားပါမရစရာအကြောင်းမရှိပါဘူးလောက်တဲ့ပုဂ္ဂိုလ်တိုင်းအတွက်ရလာမယ့်ကြိုးကရှိပြီးသားပါနော်အဲကြောင့်တရားချက်ကတော်စင်များမိမိတို့ဘဝရရှိစဉ်ကာလမှာမိမိတို့ရဲ့တတ္တတရားကိုအကြောင်းပြုပြီးတော့ဒါနလည်းလုပ်နိုင်ကြပါစေသီလလည်းစောင့်တည်နိုင်ကြပါစေဇံရအောင်လည်းပဲသမထတရားကိုပွားများအားထုတ်နိုင်ကြပါစေမဲ့ဖို့ရအောင်လည်းပဲဝိပဿနာတရားများအားထုတ်နိုင်ကြပါစေအဲ့လိုအားထုတ်တဲ့အတွက်သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ပြီးတော့ဘုရားဆောင်ရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရန်တေထတုဗုဒ္ဓသာသနာစီရန်တေထတုဗုဒ္ဓသာသနာစီရန်တေထတုသာဓုသာဓုသာဓုတဏှာလူတဏှာများကိုချမ်းမှာဆက်ချမ်းသာကြပါစေ